ကျွန်တော်ဒီနေ့ဝင်ရမယ်နှုတ်ကပတ်တော်ကတော့ကျွန်တော်တို့ရဲ့ prophecy အတွက်ကျွန်တော်တို့တိုက်ပွဲဝင်ရမယ်ဆိုရယ်နှုတ်ကပတ်တော်ဖြစ်တယ်ကျွန်တော်တို့ရဲ့ prophet ပြုချက်တွေအတွက်တိုက်ပွဲဝင်ပါဆိုရယ်နှုတ်ကပတ်တော်ပဲဖြစ်ပါတယ် fight for your prophecy သင်ရဲ့ prophet ပြုချက်အတွက်သင်ကိုယ်တိုင်တိုက်ပွဲဝင်ပါဆိုတဲ့အထိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်အားလုံးအတူတကွတတိအခန်းကြီး1အငယ်18ကိုအားလုံးပဲကြည့်စေချင်ပါတယ်တတိအခန်းကြီး1အငယ်18တိအငယ်18ပါဒီမှာပါပြောလဲဆိုတော့ငါသားတိမောသေးတင့်ကိုရီမှတ်၍ဟောပြောခဲ့ပြီးတော့အနာဂတ်စကားကိုတင့်သည်အမိပြု၍ယုံကြည်ခြင်းကို၎င်းကိုကိုကိုတည်သောစိတ်ကြည်လင်ခြင်းကို၎င်းဆွဲလန်း၍ကောင်းသောစစ်တိုက်ခြင်းကိုစစ်တိုက်စေခြင်းကထားခဲ့ပြီးတော့အနာဂတ်စကားနှင့်အညီအထက်ကငါဆိုပြီးတော့ပြည့်ညက်ထားခြင်းနှင့်အခွင့်ကိုတင်လိုက်ငါအပ်ပြီးဒီမှာပါပြောလဲဆိုတော့ကောင်းသောစစ်ကိုတိုက်စီခြင်းကထားခဲ့ပြီးတော့အနာဂတ်စကားနဲ့အညီကျွန်တော်တို့စစ်တိုက်တဲ့အခါမှာကျွန်တော်တို့ကဘာနဲ့အဓိကတိုက်ပွဲဝင်ရမလဲကျွန်တော်တို့ရဲ့ဘဝရဲ့တိုက်ပွဲကို prophet ပြုချက်တွေနဲ့ကျွန်တော်တို့တိုက်ရမယ်ပြဿနာတစ်ခုခုတွေ့တဲ့အခါမှာဘာကိုရွေးချယ်ရမလဲဆိုတဲ့အရာဟာဖခင်ကတင့်ဘဝအတွက်ဘလို့အသုံးပြုဖို့ခေါ်ထားတယ်လေအဲ့ဒီ prophet ပြုချက်တွေနဲ့အညီတင့်ရဲ့ရွေးချယ်မှုတွေကိုဆုံးဖြတ်ရပါတယ်တဲ့ရဲ့ prophet ပြုချက်တွေနဲ့အညီတင့်ရဲ့ဘဝကိုတိုက်ပွဲဝင်ရပါတယ်အဲ့ဒီ prophet ပြုချက်တွေပြည့်စုံလာဖို့အတွက်ဘဝမှာမှန်ကန်သောရွေးချယ်ခြင်းတွေကိုရွေးချယ်ရပါတယ်ရှောင်တဲ့ဟာတွေကိုရှောင်ရတယ်ရွေးတဲ့ဟာတွေကိုရွေးရတယ်ဒါအဲ့ဒီအတွက်ကျွန်တော်တို့ဘာလုပ်ဖို့လို့လဲဆိုတော့ကိုယ်တိုင်တိုက်ပွဲဝင်ဖို့လိုတယ်ဆိုတာကိုပြောပြခြင်းတယ်အဲ့ prophet ပြုချက်တွေအတွက်ကျွန်တော်တို့အတွက်ပြည့်စုံလာဖို့တစ်ဖက်ကနေလေတာဝန်ယူပေးတဲ့ဖျားဘက်ကတာဝန်ယူတဲ့အပိုင်းနေရှိတယ်။မဲအဲ့တာဝန်ယူတဲ့အပိုင်းနေကဖျားဘက်ကပဲတာဝန်ယူလို့မရပဲနဲ့ဒီ prophet ပြုချက်တွေပြည့်စုံလာဖို့အတွက်လူကလည်းဖျားနဲ့ဘာလို့ရလဲဆိုပူးပေါင်းရတယ်။ prophet ပြုချက်ကဖျားသခင်ဘက်ကပဲအလုပ်လုပ်ရင်မပြည့်စုံနိုင်ဘူး။အဲ့တော့ဒီမြေကြီးမှာဖျားရဲ့အကျင့်အစီပြည့်စုံဖို့ဆိုတာလူနဲ့ဖျားနဲ့ကပါတနာလုပ်ရတယ်။လူနဲ့ဖျားနဲ့ပါတနာလုပ်မှပဲဒီမြေကြီးပေါ်မှာကျွန်တော်တို့အားဖြင့်ဘုရားသခင်ထားရှိတဲ့အကြံအစီနဲ့ prophecy တွေဟာဒီမြေကြီးမှာပြည့်စုံနိုင်ပါလေလူကိုဘုရားသခင်ကမြေကြီးမှာအခွင့်အာဏာပေးထားတယ်အာဒံကိုဖန်ဆင်းတဲ့နေ့စကတည်းကဘုရားသခင်ဟာဒီမြေကြီးအတွက်လူကိုအခွင့်အာဏာအပ်ခဲ့တယ်ဟောဒီမြေကြီးမှာ तू တခုခုပြုကျင်တိုင်းမှာဘုရားကဘု து ကိုအရင်လာပြီးတတိပေးလဲဆိုလို့ရှိရင်ဘုရားသခင်ကမိမိ prophet တွေကိုမပြောဘဲနဲ့တဲ့ဒီမြေကြီးမှာဘာတခုမှမလုပ်ဘူးတဲ့အတိတ်ပေကဖျားကသူမြေကြီးမှာလုံမဲ့ရာဒီအားလုံးကိုလူနဲ့ပါတနာလုပ်တယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်အာမုတ်အခန်းကြီး3အငယ်9မှာပါပါတယ်ဖျားကသူ့ရဲ့ prophet သူ့ရဲ့လူဥမာနိုင်ငံနဲ့ပတ်သက်ရင်တော့ဖျားဒီနိုင်ငံပေါ်မှာဖျားသခင်ခန့်အပ်ထားတယ်ဖျားလူတွေကိုဖျားကစကားပြောမယ်မင်းတင့်ဘဝနဲ့ပတ်သက်ရင်တော့ဖျားသခင်တင့်ကိုစကားပြောမယ်လုံးဝအဲဆိုတင့်ကတင့်ဘဝအတွက်အခွင့်အာဏာအရှိဆုံးကတင်ပဲဒါကြောင့်ဖျားသခင်ဟာလူမပါဘဲနဲ့ဘယ် prophecy ကိုမှဘုရားသခင်ကအမှုမပြုဘူးဆိုတော့တွေ့ရတယ်အဲ့တော့ prophet ပြုချက်တွေပြည့်စုံလာဖို့ဘုရားဘက်ကတာဝန်ယူတယ်ဆိုတဲ့အပိုင်းလေးကိုကျွန်တော်နားလည်အောင်အရင်ဆုံးယေရှုအသက်တာကနေကျွန်တော်အနည်းငယ်ရှင်းပြခြင်း ਨੇ သခင်ယေရှုအသက်တာမှာလူကာအခန်းကြီး1အခန်းငယ်26ကနေပြီးတော့38ကိုတစ်ချက်လောက်ကြည့်စေချင်တယ်လူကာအခန်းကြီး1အခန်းငယ်26ပါလူကာ26မှာငါးလလွန်သောအခါဂါလိလဲပြည်နာဇရက်မြို့၌ဒါဝိဒ်အမျိုးသားယောသတ်အမည်ရှိသောလူနှင့်ထိမ်းမြားဆောင်နှင်း၍မရှက်တင်သေးသောတတိုးသမီးကညာစီတို့ဘုရားသခင်သည်ကောင်းကင်တမန်ဂါဗီလောက်ဆေလွတ်တော်မူ၏ထိုတတိုးသမီးကညာကမာရိအမည်ရှိကောင်းကင်တမန်သည်ရောက်လာလျင်ဂျေဇုတော်ကိုခံရသောမိမသင်အားမင်္ဂလာဖြစ်စေသတည်းထာဝရဘုရားသည်သင်နှင့်အတူရှိတော်မူ၏သင်သည်မိမတကာတို့ထက်မြတ်စွာသောမင်္ဂလာရှိသည်ဟုပြောဆို၏မာရိသည်ထိုစကားကိုကြားလျင်စိတ်နှလုံးမငြိမ်မဝှက်ရှိ၍ဤနှုတ်ဆက်ခြင်းစကားကအဘယ်သို့သောနှုတ်ဆက်ခြင်းဖြစ်လိမ့်မည်နည်းဟုတွေးတောဆင်ခြင်၍နေ၏။ကောင်းကင်တမန်ကလည်းမကြောက်ရွံ့နှင့်ကောင်းကင်တမန်ကလည်းမာရိကြောက်ရွံ့ခြင်းမရှိနှင့်သင်သည်ဖျားသခင်ရှိတော်၌မျက်နာရပြီ။သင်သည်ပရိသတ်တွေဆွဲယူ၍သားယောက်ျားကိုဖွားမြင်လိမ့်မည်။ထိုသားကိုယေရှုအမည်ဖြင့်မှဲ့ရမည်တဲ့။မာရိကိုကောင်းကင်တမန်ကလာတွေ့မာရိထဲထဲမှာဘာရောက်လာမလဲဆိုတော့တရက်ကြရင် prophecy ရောက်လာအဲ့ prophecy ကဘာလဲဆိုတော့တရက်ကြရင်သူ့အထဲက
သူကိုဝင်ဆောင်မဲ့ကလေးဟာတရက်ကြရင်တလောကလုံးမှာရှိတဲ့လူသားတွေရဲ့အပြစ်ကိုလဝါကတိုင်းမှာအသွေးသွန်ပြီးစေးကြောဖို့အတွက်ယေရှုဆိုတဲ့သူကိုဖွားမြင်ပေးရမယ်အဲ့ဒီယေရှုခရစ်တော်ဖွားမြင်လာဖို့အတွက်ယေရှုခရစ်တော်လဝါကတိုင်းရောက်ဖို့အတွက်ယေရှုခရစ်တော်ရဲ့အသေးခံခြင်းနဲ့အသွေးသွန်ခြင်းနဲ့ရှင်ပြန်ထပြောက်ခြင်းနေ့အထိဒီပရောဖက်ပြုချက်ပြည့်စုံလာဖို့အတွက်မာရိဘက်ကတာဝန်ယူရတဲ့အပိုင်းရှိတယ်လို့ဖယားဘက်ကတာဝန်ယူရတဲ့အပိုင်းရှိတယ်အဲ့ဒါဘာလဲဆိုတော့ဒီကလေးရမယ်ဆိုတဲ့အကြောင်းကိုမာရိကိုကလေးမရခင်ကလေးမွေးလာတော့မှလန့်ဖြန့်ပြီးတော့အဲ့ကလေးကိုလွတ်ပစ်လိုက်မှာဆိုလို့အဲ့ကလေးကိုလန့်ဖြန့်ပြီးတော့လွတ်ပစ်မိမှာဆိုလို့မာရိကိုကလေးမရခင်ဖယားဘက်ကတာဝန်ယူတဲ့အပိုင်းကဖယားကကြိုပြောတဲ့ဖယားဖြစ်တယ်ကြောင့်တင်းရဲ့ prophet ပြုချက်တွေတင်းဘဝမှာဖယားတကယ်ဒီမြေကြီးမှာထားရတဲ့အကြံအစီတချို့အကျံစီတရားမွေးကြရတော့မသိကြရအောင်မဲအကာလအချိန်တိုင်းဖျားသိရတဲ့အခွင့်ပေးလာတယ်။အဲ့ prophet ပြုချက်တွေသိလာတဲ့အချိန်မှာဒီ prophet ပြုချက်ပြည့်စုံဖို့ prophecy ဆိုတာရိုးရိုးလေးပဲမြေကြီးပေါ်မှာကျွန်တော်တို့ကဒီလောကကြီးကိုရောက်လာတာဟာအကြောင်းမဲ့ရောက်လာမဟုတ်ဘူး prophet ပြုချက်ဆိုတာဘာလဲဆိုတော့ကောင်းကင်မှာရှိတဲ့ကျွန်တော်တို့ရဲ့ဒီမြေကြီးမှာလာရခြင်းရဲ့အကြောင်းအရင်းတွေရေးထားတဲ့စာအုပ်ရှိတယ်အဲ့ဒီစာအုပ်ထဲကအကြောင်းအရင်းတွေကိုဒီမြေကြီးမှာဖခင်ကဖွင့်ပြလိုက်တဲ့အခါအဲ့ဒါဘာဖြစ်သွားလဲဆိုတော့ prophecy ဖြစ်သွားတယ်အဲ့ဒီ prophecy ကဒီမြေကြီးမှာကောင်းကင်ကဖခင်သခင်ကျွန်တော်တို့နဲ့ပတ်သက်ပြီးရေးထားတဲ့စာအုပ်ကိုဒီမြေကြီးမှာဖွင့်ပြလိုက်တဲ့အချိန်မှာ prophecy ဖြစ်သွားတယ်အဲ့ဒီ prophecy ဒီမြေကြီးပေါ်မှာပြည့်စုံလာဖို့အတွက်ကဖခင်နဲ့လူနဲ့ကပါတနာလုပ်ပေးတယ်ပါတနာလုပ်ရတယ်ဒါကြောင့်တိမောသေကိုပေါ်လူကမှာတယ်မင်းရဲ့အနာဂတ်စကားကိုမင်းဘာလို့ရမလဲဆိုတော့တိုက်ရမယ်အဲ့အနာဂတ်စကားနဲ့ဘဝကိုတိုက်ပွဲဝင်ရမယ်လို့ပြောခဲ့တယ်အဲဒါကိုဘက်ကတာဝန်ယူရတဲ့အပိုင်းရှိတယ်လို့ဖယားဘက်ကတာဝန်ယူပေးတဲ့အပိုင်းရှိအဲ့ဒါဘာလဲဆိုတော့မာရိကိုယေရှုမမွေးခင်ကတည်းကယေရှုမွေးလာမယ်ဆိုတဲ့အကြောင်းကိုကြိုပြောပြတယ်အဲ့ဒါဖယားဘက်ကတာဝန်ယူတဲ့အပိုင်းအဲ့ကြိုပြောတဲ့ prophecy ကိုလက်ခံခြင်းတလားresist လုပ်ခြင်းတလား reject လုပ်ခြင်းတလားကဒါလူဘက်ကတာဝန်ယူရမယ်အဲ့ဒါနဲ့မာရိကဘာပြောတော့ဆိုအငယ်35မှာအခန်းငယ်35မှာကောင်းငင်တမန်ကလည်းတန်ရှင်းသောဝိညာဉ်တော်သည်သင်၏အပေါ်မှာတက်ရောက်တော်မူ၍အမြင့်ဆုံးသောဘုရားသခင်တကူအာနုဘော်တော်သည်သင်ကိုလွှမ်းမိုးလိမ့်မည်ထိုအကြောင်းကြောင့်တန်ရှင်းသောသားတော်သည်လည်းဘုရားသခင်၏သားတော်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံရလိမ့်မည်ထိုမှတပါအမြုံမဟူ၍ခေါ်တော်သင်၏အဆွေအမျိုးအေလိရှေဘက်သည်ပရိသတ်တွေဆဲ၍ယခု6လအဝင်ရှိပြီဖျားသခင်တတ်နိုင်တော်မမူသောအမှုမရှိဟုဆိုလင်မာရိကအကျွန်ုပ်သည်ထာဝရဘုရား၏ကြွမဖြစ်ပါ၏ကိုရော၏စကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေဟုဝန်ခံပြီးမှကောင်းကင်တမန်သည်မာရိထံမှသွားလေ၏ဒီမှာကောင်းကင်တမန်ကဖျားဘက်ကတာဝန်ယူတဲ့အပိုင်းကဖျားကကြိုပြောပြတယ်ရှင်းပြပေးတယ်နားလေအောင်လုပ်ပေးတယ်ဒါပေမဲ့အဲ့ဒါကို reject လုပ်မှလား receive လုပ်မှလားကကျွန်တော်တို့ဘက်ကတောင်းဖြစ်တယ်တင့်ရဲ့ခေါ်ခြင်းကမာရိအနေနဲ့ကျွန်တော်ပြောမယ်မာရိရဲ့ခေါ်ခြင်းကယေရှုကိုမွေးဖို့ဆိုပြီးဆိုရင် तू ကအဲ့ဒါကိုမလိုချင်ဘူး receive မလုပ်ချင်ဘူး reject လုပ်ချင်တယ်ရှက်တယ်ကိုဝင်ဆောင်ရမှာရှက်တယ်အခုမှအပြိုပဲရှိသေးတယ်ကိုဝင်ဆောင်ရမှာရှက်တယ် तू ဟာသူ့ရဲ့ရှက်ကြောက်ခြင်းနဲ့ကြောက်ရွံ့ခြင်းနဲ့လူတွေရဲ့အရှိမမရင်ဆိုင်ရဲခြင်းကဘာဖြစ်စေလဲဆိုတော့ prophet ပြုချက်ရဲ့အပြင်ကိုရောက်သွားစေတယ်။အချို့တွေ prophecy ဘာကြောင့်မပြည့်စုံသလဲ။အချို့လူတွေရဲ့ဘဝမှာ prophet ပြုချက်တွေဘာကြောင့်ပြည့်စုံလာတာမမြင်ရတာလဲ။ဘာကြောင့်ကြာနေလဲဆိုတာဟာအဖြေကဘာလဲဆိုတော့အဲ့ prophecy အပေါ်မှာရှောက်လန်းဖို့အတွက်ကြောက်ရွံ့တဲ့စိတ်ရှက်တဲ့စိတ်လူတွေကိုမရင်ဆိုင်ရဲတဲ့စိတ်တွေကြောင့် prophet ပြုချက်ကိုအချို့တွေကတော်တော်များများသောသူတွေကဘာလုပ်ခဲ့ကြပြီလဲဆိုလွတ်ပစ်ပလိုက်ပြီလွတ်ပစ်ပလိုက်ပြီအဲဒီဓာကြီးလာမလျှောက်ချင်ပါဘူးဓာကြီးလာမလှုပ်ချင်ပါဘူးကွာဒီဓာကြီးလာအိုးမဆက်ကက်ချင်ပါဘူးကွာသူတို့ရဲ့အသွေးသားနောက်ကိုပဲလိုက်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့ဖယားရဲ့ prophecy ခေါ်ခြင်းလမ်းကြောင်းမှာသူတို့မရှိပဲနဲ့အပြင်လမ်းကြောင်းကိုရောက်နေအပြင်လမ်းကြောင်းမှာရောက်နေလို့ကတော့ဘလောက်ပဲပြေးပြေးပန်းတိုင်ဘရောမှရောက်မှာမဟုတ်ဘူး
ပန်းတိုင်ကိုပြေးတယ်ဆိုတာဟာအမြဲတမ်းပြေးလန်းကနေပဲပြေးလို့ရတယ်ပရိသတ်တွေကနေပန်းတိုင်ကိုသွားပြေးလို့ဘယ်သူမှစုပြေးမှာမဟုတ်အဲကြောင့်ကိုယ့်ရဲ့ prophet ပြုချက်တွေပြည့်စုံဖို့အတွက်အရေးကြီးတာငါ prophetic calling ထဲမှာငါ alignment လုပ်ထားရည်လားငါရဲ့ဒီနေ့အသက်ရှင်ခြင်းဟာဒီခေါ်ခြင်းထဲမှာငါပြေးနေတာလားအဲ့ဒါဆိုရင်တော့ကြာတယ်ဆိုရင်တော့မှအတိတ်ပဲရှိတဲ့ပြေးခြင်းဖြစ်လိမ့်မယ်မဟုတ်ရင်တင့်ဘဝရဲ့အလုပ်စူးစားခြင်းတွေပင်ပန်းခြင်းတွေလုပ်ဆောင်သမျှအရာအလုံးဟာprophecy နဲ့ alignment မဖြစ်ဘူးဘေးကိုချော်နေတယ်ဆိုရင်တော့ဘလောက်ပင်မှန်မှန်ဖျားသခင်လုတ်ချင်တဲ့အကြံစီတွေကိုတင့်အားဖြင့်ဖျားလုတ်ခွင့်ရမှာမဟုတ်တလို့တင့်ကိုယ်တိုင်လည်းတချို့သောဆူတောင်းချက်တွေဘလောက်တောင်းမြင်ရမှာမဟုတ်ဘာကြောင့်လဲဆိုတော့ဖျားသခင်လုတ်ချင်တာနဲ့တင်ကလမ်းလွဲနေလို့အဲကြောင့်ဒီနေ့ဆိုင်ဘာကြောင့်လူတွေဟာ prophecy ထဲမှာမရှိကြလဲဆိုတော့ရှက်လို့ဖြစ်ပါတယ်အချို့ကကြောက်လို့ဖြစ်ပါတယ်အဲ့ဒီ spirit of fear ဆိုရဲကြောက်ရွံ့ခြင်းကျွန်တော်တို့ရဲ့အထင်မှားရှိရှက်ကြောက်ခြင်းဟာကျွန်တော်တို့ဖျားသခင်ရဲ့ခေါ်ခြင်းနဲ့လမ်းလွဲသွားစေတယ်ကျွန်တော်လည်းဖျားရဲ့ prophecy ရဲ့ခေါ်ခြင်းနဲ့ကျွန်တော်ရဲ့ဖြစ်ခြင်းကလုံးဝမကိုက်ဖျားကကျွန်တော်ကိုခေါ်လာအေးဝင်ကလေးဟောဖို့သူ့ရဲ့အမှုတော်ကိုဆောင်ဖို့နိုးထမှုလုပ်ဖို့ကျွန်တော်ရဲ့ဖြစ်ခြင်းကအရန်ရှက်တယ်အစားအသောက်ကလေးတောင်မှလူနှစ်ယောက်တည်းရှိအောင်ကျေးဇူးတော်ချီးမွမ်းဖို့ရှက်တယ်စိတ်ထဲကနေပဲချီးမွမ်းရဲတယ်လူအရှိမမပြောရဲဘူးကျွန်တော်ရဲ့ဖြစ်နေတဲ့ပုံစံနဲ့ဖခင်ရဲ့ခေါ်ခြင်းကမကိုက်ဘူးတစ်ခါတစ်ခါမှာအဲကျွန်တော်ဘာလို့ဒီ prophecy ကိုကျွန်တော်တည်သွားဖို့အတွက်အဲ့ prophecy အတွက်တိုက်ပွဲဝင်ဖို့လဲကျွန်တော်မှတိုက်ချင်စိတ်မရှိယေရမိကိုဖခင်တခင်ကမင်းုံကမင်းအမိဝမ်းထဲမှာပရိသတ်တွေစွဲစဉ်ကလေးကငါမင်းကိုပရောဖက်အရာမှာငါခေါ်ထားတယ်လို့ပြောတယ်။မင်းကငါပရောဖက်နေရာမှာခေါ်ထားတယ်။မင်းယေရမိကဘာပြောလဲကျွန်ုပ်မဟောပြောတတ်ပါအကျွန်ုပ်ကအခုမှသူငယ်ပဲရှိပါသေးတယ်။ဟုတ်တယ်မင်းရဲ့အရေးအချင်းနဲ့မင်းရဲ့ဖြစ်နေတဲ့ပုံစံကမင်းကောင်းကင်ကခေါ်ခြင်း prophecy နဲ့တော့မကိုက်ဘူးယေရမိမကိုက်ဘူးဒါပေမဲ့ငါမင်းကိုခန့်ထားတယ်ငါမင်းကိုဗိတ်တိတ်ထားတယ်ငါမင်းကိုရွေးထားတယ်ဒီနေ့ဒီမှာရှင့်ညီကိုမောင်တို့မများကျွန်တော်တို့ရဲ့အလုတ်ကကိုတော့မကိုက်ဘူးတော့ဒီပါဒီပြောမို့ကျွန်တော်တို့ရဲ့အလုတ်က yes he i am lord ကျွန်တော်တို့ဘာလို့ဘာလို့ပို့ဝဲလို့လဲ yes to ပို့ဝဲလို့လဲအဲ့ဒါမာရီကဘာဖြစ်လဲကိုတော့ကိုဝင်ကိုတည်သွားဖို့ဆိုတာမလွယ်ဘူးကျွန်မအခုမှအပြိုပဲရှိသေးတယ်ကျွန်မယနေ့တကယ်ကိုအပြိုစင်တယောက်အနေနဲ့ဒီလိုမျိုးကိုဝင်ကြီးနဲ့တွားမယ်ဆိုရင်လူတွေကမင်္ဂလာမဆောင်ဘဲနဲ့ဒီလိုကြီးဖြစ်တယ်ဆိုကဲရင်ပါပေါ့အပြစ်တင်ပါပေါ့ရှက်စရာကြီးကိုတော်ရဲဆိုတော်တော်များများသောသူတွေက prophecy ရဲ့လမ်းကြောင်းနဲ့လွဲနေတာဘာကြောင့်လဲဆိုအဲ့ဖရားရဲ့ prophecy အစကားကိုတဲဆောင်သွားမှာရှက်လို့ဖြစ်တယ်ဒီနေ့ညီကောင်မောင်နှမတွေကဖရားရဲ့ prophetic ကိုတဲဆောင်ဖို့အတွက်ရှက်ကြောက်နေသလားရှက်ကြောက်ရင်တော့ကျွန်တော်တို့ရဲ့ပြေးချောင်းပြေးလန်းနေဟာပြေးတော့ပြေးတယ်အတိတ်ပဲမရှိတဲ့ပြေးခြင်းတွေဖြစ်လာလိမ့်မယ်။အဲကြောင့်အတိတ်ပဲရှိတဲ့ပြေးခြင်းတွေကိုပြန်လာခဲ့ပါ။ကောင်းကင်တမန်ကယေရှုရဲ့အသက်တာမှာဒီနေ့ဖွင့်ပြရတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဟိုနောက်တဲ့တနေရာလေးမှာကျွန်တော်ကြည့်ချင်တယ်။မာသဲခန်းကြီး1ငယ်18 19 20မှာယေရှုခရစ်သည်ဖွားမြင်ခြင်းကိုခံတော်မူသောအကြောင်းအရာဟုမူကားမေရိုမာရိသည်ယောသန်နှင့်ထိမ်းမြားဆောင်နှင်းကြီး၍မရှက်တင်ပြီတွင်တန်ရှင်သောဝိညာဉ်တော်ကြောင့်ပရိသတ်တွေဆွဲလေ၏သူဤခင်မွန်ယောသတ်သည်သူတော်ကောင်းဖြစ်၍မာရိအသက်ရေကိုမပြတ်စေခြင်းသောကြောင့်တိတ်ဆိတ်စွာစွန့်ပြယ်မိဟုအကြံရှိ၏ထို့သောကြံစီ၍နေစဉ်တွင်အိမ်မက်ကိုမြင်မှတ်ရသည်မှာထာဝရဘုရား၏ကောင်းကင်တပံသည်ထင်ရှား၍ဒါဝိဒ်အမျိုးယောသတ်သင်ဤခင်မွန်မာရိကိုထိမ့်သိမ်းရမည်အခွင့်ကိုမစိုးရိမ်နှင့်ဤပရိသတ်တွေသည်တန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်၏သားယောက်ျားဖွားမြင်လိုက်ပြီးထိုသားကိုမိမိတို့ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မည်ဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်ဟုကောင်းကင်တမန်ဆို၏ကောင်းကင်တမန်ကအခုဒီ prophet ပြုချက်မြေကြီးမှာပြည့်စုံဖို့အတွက်ဖခင်ကကောင်းကင်တမန်ကိုလွှတ်ခြင်းအဖြစ်တာဝန်ယူတယ်အဲ့ဒါဘာလဲဆိုတော့ဒီ prophecy ကိုမာရိကမလွှတ်ပြခြင်းပဲမဲ့ယောသတ်ကစွန့်ပြခြင်းဒီ prophecy ကိုယောသတ်မလို့ခြင်းဘူးယောသတ်ကအဲ့ prophecy ကိုလွတ်ပြစ်ခြင်းတယ်ဘာကြောင့်လဲဆိုရှက်လို့ငါမရလဲရှက်စရာကြီးငါလဲရှက်စရာကြီးသူတွေမရတော့မဖြစ်သေးဘူးဒါပေမဲ့ဘာဖြစ်နေပြီလဲဆိုလို့ရှိရင်ဒီ prophecy ကိုသူအခုတည်ဖို့အတွက်သူရှက်တယ်အဲ့ဒါကောင်းကင်တမန်က
ယောသတ်ကိုလာတွေ့ယောသတ်ဒီပရိသတ်တွေကိုတော့မလွတ်ပြစ်နဲ့ဒီပရိသတ်တွေကတန်ရှင်းသောဝိညာဉ်တော်ကြောင့်ဖြစ်တယ်ဒီနေ့လေနှုတ်ကပတ်တော်နားထောင်နေတဲ့ညီကောင်မောင်တို့မှများစွာမှာဝိညာဉ်တော်ကြောင့်ရတဲ့ပရိသတ်တွေဝိညာဉ်တော်ကြောင့်ရတဲ့ prophecy ဝိညာဉ်တော်ကြောင့်ရတဲ့ destiny ဝိညာဉ်တော်ကြောင့်ရတဲ့အနာဂတ်နဲ့ဆိုင်တဲ့ဖခင်သခင်ရဲ့ခေါ်ခြင်းတွေများစွာလူတိုင်းမှာရှိကြမှာပါဒီနေ့မရှိသေးဘူးဆိုရင်ဝိညာဉ်တော်ကြောင့်ရတဲ့အိမ်မက်တွေဝိညာဉ်တော်ကြောင့်ရတဲ့ယူပါယုံတွေဝိညာဉ်တော်ကြောင့်ရတဲ့အနာဂတ် destiny တွေဒီနေ့မှာစတင်မွေးဖွားလာပါစေလို့ပြောပြခြင်းနဲ့ hallelujah အဲ့ဒါနဲ့ဒီအမျိုးသမီးမှလည်းဝိညာဉ်တော်ကြောင့်ရတဲ့ destiny ရှိလာပြီဘယ်အဲ့ဒီ destiny ကိုရင်ဆိုင်ဖို့အတွက်ရှက်စရာတွေရှိအဲ့ဒီရှက်စရာအခြားလူမဟုတ်ဘူးပတ်ဝန်းကျင်မှာဝိုင်းပြောမဲ့စကားတန်တွေအသင်လေ destiny ရှိပါအမေအဲ့ destiny ကိုသင်သိဖို့အတွက်သင်ရဲ့အနာဂတ်ပန်းတိုင်ကိုသင်ရှောက်ဖို့အတွက်ပဝင်းကျင်ရဲ့ဝိုင်းပြောမဲ့စကလုံးတွေရှိပါတယ်တော်တော်များများသောသူတွေကအဲ့ဒီစကလုံးတွေကိုကြောက်လို့ destiny နဲ့လွဲသွားကြတယ်အခုယောသတ်ကဘာလုပ်တော့မလဲဒီ destiny ကိုလွတ်ပြစ်တော့တယ်အခန်းငယ်ဘယ်လောက်မှလဲဆိုလို့ရှိရင်19မှာရေးထားတယ်မာရိကိုအသက်ရေမပြတ်စေခြင်းတော့ကြောင့်တိတ်ဆိတ်စွာစွန့်ပယ်မိဟုအကြံရှိ၏တဲ့သူဘာကြံစီနေတာလဲဒီ prophecy ကိုသူလွှတ်ပြတော့မှာဖြတ်စည်းပလိုက်တော့မလို့ချင်တော့ရှက်တယ်ဒါနဲ့ကောင်းကင်တမန်ကဘာလာပြောလဲမလုံနဲ့ဘာပြောလဲတတိပေးတယ်ဒါကြောင့်ဖျားဘက်ကတော့ဘာလုပ်လဲတာဝန်ယူတယ်မင်းအဲ့ဒီဖျားဘက်ကတာဝန်ယူတဲ့အရာကိုလူဘက်ကဘာလုပ်ဖို့လို့ဆိုတော့ပါတနာလုပ်ဖို့လို့ဒါကြောင့် prophecy ဆိုတာဖျားတပါးတဲ့နဲ့မပြည့်စုံဘူးလူနဲ့ပူပေါင်းရတယ်သင်ရင်အတ္တတာမှာလဲ prophecy ပြုချက်တွေကိုတခါတည်းကျကျွန်တော်ကိုတော့အလိုတော်ပါပဲအလိုတော်ပါပဲအလိုမဟုတ်ဘူးအဲ့အလိုတော်ကိုသိတဲ့ခါမှာဒီအလိုတော်ရဲ့လမ်းကြောင်းထဲမှာတိုက်ပွဲဝင်ရမှာသင်ရင်တောင်းဝင်ဖြစ်တယ်အဲ့ဒါအခုဒီမှာယောသတ်ကဘာလုပ်ရတယ်မဆိုဒီအလိုတော်အတွက်သူတိုက်ပွဲဝင်ရတယ်မာရိဒီအလိုတော်အတွက်တိုက်ပွဲဝင်ရတော့မယ်ကြောင့်အလုံးမဲ့ prophecy ဆိုတာဟာဖျားသခင်နဲ့ကျွန်တော်တို့နဲ့ပူးပေါင်းပြီးမှပဲပြည့်စုံတဲ့အတွက်ကျွန်တော်တို့ဒီ prophet ပြုချက်တွေတိုက်ပွဲဝင်ရအောင်လို့အရောက်တိုင်းကိုအားပေးခြင်းနဲ့ hallelujah အဲ့တော့ဖျားကယေရှုအသက်တာမှာထူးဆန်းတယ်ယေရှုမမွေးခင်ပါလေကောင်းကင်တမန်လာတွေ့တယ်ယေရှုမွေးပြီးတော့လေမမွေးလာမဲ့အချိန်မှာလေကောင်းကင်တမန်ကဒီပရိသတ်တွေကိုမလွတ်ပြစ်ဖို့အတွက်လာပြီးပြောတယ်ယေရှုမွေးလာတော့လေမာသဲအခန်းကြီး1အငယ်ဘလောက်မှလဲဆိုလို့ရှိရင်အခန်းငယ်73မှာဘာပြောလဲဆိုတော့ထိုသူတို့သည်တွားကြသည့်နောက်ယောသတ်သည်အိမ်မက်ကိုမြင်သည်မှာထာဝရဘုရား၏ကောင်းကင်တမန်သည်ထင်ရှား၍သင်ထတော့မေတော်နှင့်သူငယ်တော်ကိုစောင့်ယူပြီးနှင့်အဲကုဒုပြည်သို့ပြေး၍တပံငါပြောဆိုသည့်အတိုင်းထိုပြည်၌နေလော့ဟေရုမင်းကြီးသည်သူငယ်တော်ကိုတတ်အံ့သောငါရှာလိမ့်မည်ဟုဆိုလေ၏မာရိဒီ prophet ပြုချက်ကိုအစားတော့မလိုချင်ဘူးဒါပေမဲ့ तू လက်ခံခဲ့ယောသတ်ဒီ prophet ပြုချက်ကိုလွှတ်ပြဖို့အတွက်ကြံစီတယ်ဒါပေမဲ့ तू နောက်ဆုံးလက်ခံခဲ့အခုဒီ prophet ပြုချက်ကိုအသေးသက်ဖို့အတွက်ဘသူကရှာကြံလဲဆိုဟေရုမင်းကြီးကရှာကြံတယ်ဒါပေမဲ့အဲ့ချိန်မှာကောင်းကင်တမန်ကလာပြောတယ်မင်းတို့ဒီမှာဆက်နေရင်ဟေရုတတ်တယ်တဲ့ပါမယ်အဲကြောင့်ဘာလို့ရမလဲဆိုဒီကလေးဒီ prophecy ကိုကာကွယ်တဲ့အနေနဲ့ဒီ prophecy ကိုပြည့်စုံလာတဲ့အထိငါတို့ဘာလို့ဖို့လဲတာဝန်ယူစောင့်ရှောက်ဖို့လို့ငါဘက်ကလည်းတာဝန်ယူသလိုမင်းဘက်ကလည်းတာဝန်ယူရမယ်ငါဘက်ကတာဝန်ယူနိုင်တဲ့အပိုင်းကမင်းကိုငါဖွင့်ပြရမယ်အကြံဉာဏ်ပေးမယ် idea ပေးမယ်ဖခင်ရဲ့အတန်ကိုငါပြောပြမယ်မင်းဘက်ကတာဝန်ယူရမယ်အပိုင်းက yes lord yes lord yes lord မင်းဘက်ကတာဝန်ယူရမယ်အပိုင်းကဝန်ခံရမယ်အလိုတော်ကိုဝန်ခံရမယ်အဲ့တိုင်းဆက်သွားရမယ်အာမင်ထူးရရမယ် hallelujah အဲ့တော့ဖခင်ရဲ့အကြံစီနဲ့ဖခင်ရဲ့အလိုတော်တွေကိုအာမင်ထူးရတဲ့သူများဖြစ်ပါစေလို့အရောက်တိုင်းကိုအားပေးခြင်းအဲ့တော့ဖခင်ကမမွေးခင်ကလည်းကြိုပြောတယ်မွေးခင်ဒီမှာလည်းပြောတယ်မွေးလာတော့လည်းအဲ့ prophet ပြုချက်မသေးဝါဖို့အတွက်လာပြောတယ်ဘာဆက်လုပ်ရမလဲပြောတယ်ယေရှုကြီးလဲကြီးလာအသက်30အရွယ်မှာယေရှုကအစာရှောင်းတယ်ယေရှုအသက်30အရွယ်မှာအစာရှောင်တဲ့အချိန်မှာလဲစာတန်ကယေရှုကိုဗိမ္မာန်တော်ရဲ့ထိတ်ကနေခုန်ချဖို့အတွက်လာပြောတယ်။အဲ့အစာရှောင်တဲ့ကာလမှာယေရှုအရန်ငတ်မှုပြီးတော့ရက်40အစာရှောင်လို့ဆုံးလဲဆုံးသွားကောကောင်းကင်တမန်ကယေရှုဘာလာလုပ်လဲဆိုတော့ protect လုပ်ပေးတယ်။ယေရှုကိုကာကွယ်ပေးတယ်။ hallelujah ။ကောင်းကင်တမန်ကဗိမ္မာန်တော်ကခုန်ချဖို့အတွက်ပြောတဲ့အချိန်မှာတော့ယေရှုကိုမကာကွယ်ပေးဘူးနော်။စာရန်ကပြောတာမင်းခုံချားလေတဲ့ကောင်းကင်တမန်ကြီးကာကွယ်မှာဗောတဲ့
No. Prophecy ဆိုတာဖယားဘက်ကကာကွယ်တဲ့အပိုင်းရှိသလိုအချို့ prophecy တွေကကျွန်တော်တို့ဘက်ကစုံးဖြတ်ချက်ချရတဲ့အပိုင်းရှိကျွန်တော်တို့ဘက်ကစုံးဖြတ်ချက်မှားရင်ကောင်းကင်တမန်ကလာကာကွယ်မှာမဟုတ်ကျွန်တော်တို့ဘက်ကစုံးဖြတ်ချက်မှန်ရင်ကောင်းကင်တမန်တွေကတော့ဖယားသခင်ဘက်ကတော့တာဝန်ယူတာကတော့အစင်သက်အမြဲတမ်းရှိပေးမယ်အဲ့တော့တချို့တွေကလေဖယားဘာလို့မကွယ်ကလဲကောင်းကင်တမန်တွေဘာလို့ငါတို့မမဆလဲဆိုတော့ကျွန်တော်တို့ဘက်ကစုံးဖြတ်ချက်မှားသွားလို့ယေရှုသာတကယ်လို့အဲ့တုန်းကသာခုံချမယ်ဆိုရင်ကောင်းကင်တမန်တွေကူညီမှာမဟုတ်ဘူး။မဲကောင်းကင်တမန်တွေကယေရှုမခုံချဘဲနဲ့စာတန်ကိုမောင်းထုတ်လိုက်တဲ့အချိန်မှာကောင်းကင်တမန်တွေကယေရှုကိုအလုအကျွေးပြုစုကြတယ်တဲ့။မာသဲအခန်းကြီး၄အငယ်၁၁လောက်။ဒါကြောင့်အားလုံးညီကောင်မောင်နှမများ prophecy တွေပြည့်စုံဖို့အတွက်ကောင်းကင်တမန်တွေဘက်ကတာဝန်ယူပေးတဲ့အပိုင်းရှိသလိုလူဘက်ကနေတာဝန်ယူရတာရှိတယ်ဆိုတာဒီမှာလုံးဝမြင်တွေ့ရတယ်။ hallelujah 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 ကျွန်တော်ကျမ်းစာထဲမှာကောင်းကင်တမန်တွေကူညီပေးတဲ့အပိုင်းနဲ့ပတ်သက်ပြီးတော့မြင်ရတဲ့နေရာတွေအများကြီးရှိတယ်။ကောင်းကင်တမန်တွေကမကူညီပေးတဲ့အပိုင်းတွေလည်းအများကြီးရှိတယ်။သောရုံနဲ့ဂုံမတော်ဘုရားဖြစ်စည်းမယ်အဲ့ဒီနေရာကိုရွေးရင်တော့ကောင်းကင်တမန်တွေကူညီမှာမဟုတ်ဘူး။ Yes ကျွန်တော်တို့ထွက်မယ်ဒီနေရာတွေထွက်မယ်လို့ပြောတဲ့လောတရဲ့မိသားစုတော့ကောင်းကင်တမန်တွေကဆွဲထုတ်သွားပြီ။သူကောင်းကင်တမန်တွေက prophet ပြုချက်အတွက်ကူညီပေးတဲ့အပိုင်းရှိသလိုကျွန်တော်တို့ဘက်ကရွေးတာမှမားဖို့ကျွန်တော်တို့ဘက်ကဆုံးဖြတ်ချက်ချတဲ့အပိုင်းဆိုပြီးတော့နှစ်ပိုင်းကွဲပြားပါလေ။ hallelujah ။ဒါကြောင့်ဖခင်အလိုတော်ပါပဲကွာဆိုပြီးအရာခသိန်းကိုဖခင်အလိုတော်ပဲလို့ပြောနေခြင်းဟာမမှန်ပါဘူး။တစ်ခါတစ်ခါမှကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေမှားမှုကြောင့်အလိုတော်နဲ့ချော်သွားတဲ့လမ်းတွေမှာမတည့်ရက်နေတဲ့သူတွေအများကြီးရှိပါတယ်။ဒါကြောင့်ဖခင်သခင်ရဲ့ prophecy လမ်းကြောင်းတွေကိုပြန်လာခဲ့ပါ။ဖခင်တင့်အတွက်ဒီညီကြီးပေါ်မှာခေါ်ထားတဲ့ခေါ်ခြင်းလမ်းကြောင်းတွေကိုတည့်တည့်မမတ်ပြန်ရောက်လာပြီးပြန်လာဆက်ကပ်ပါလို့ဖခင်သခင်ရဲ့ဖခင်အတွက်ပြန်လဲအသက်ရှင်ပါလို့အရောက်တိုင်းကိုအားပေးခြင်းနဲ့ဒါကြောင့်ဒီမှာဘာတွေ့ရပြီလဲဆိုလို့ရှိရင်တကယ်လို့များယောသကတာဟာဒါယေရှုပဲယေရှုကစံစာကိုကပရောဖက်ပြုပြီးသားယေရှုဟာတကယ်အသေးခံမှာကလဝါကားတိုင်းမှာအသေးခံမှာမိမိရဲ့လူတွေကိုအပြစ်ကနေကယ်ချွတ်အောင်မှာအခုကလောလောဆယ်ယေရှုကလဝါကားတိုင်းကိုတက်ဖို့အတွက်ခွန်အားတော့မရှိသေးဘူးဒါဆိုလောကမှာယေရှုလာတာတော့အပြစ်ရှိတဲ့လူတွေကိုအပြစ်ကကယ်ဖို့အတွက်အသေးခံဖို့လာတာဖြစ်ပေမဲ့ဒီအရွယ်မှာအသေးခံဖို့လာတာမဟုတ်ဘူးဒါပေမဲ့ပရောဖက်ပြုချက်ဆိုတာလေအရွယ်မရောက်ခင်အသက်ခံရနိုင်တယ်ကြောင့်အချို့လူတွေကလေပရောဖက်ပြုချက်ပြည့်စုံမဲ့အချိန်မရောက်ခင်အသက်ခံရတဲ့သူတွေအများကြီးရှိတယ်စာရန်ကစောစောစီးစီးယောသက်လက်ချက်နဲ့တခါတည်းအပြတ်ရှင်းတော့မလို့ယေရှုကိုယောသက်ကအဲ့ဒီကိုဝင်ကိုဖျက်ချတော့မလို့အဲ့ဒီကိုဝင်ကိုစွန့်ပစ်တော့မလို့စာရန်ကသွေးဆောင်နေပြီအမေကောင်းကင်တမန်ကတတိပေးတယ်လူဘက်ကဝန်ခံရတယ်အဲ့ခါမှာလွတ်သွားတယ်အမေအခုကောင်းကင်အခုဘာဖြစ်လဲဟေရုမင်းကြီးကတတ်ဖို့အတွက်ရှာကြံနေပြီအကြောင်းစာတန်ကတခါတလေအပြင်းလူကိုတုံးပြီးတော့ကျွန်တော်တို့ရဲ့ prophet ပြုချက်တွေအရွယ်မရောက်ခင်မှာအသက်ခံရဖို့အတွက်စာတန်ကအပြင်းလူတွေကိုအတုံးပြုတဲ့အခါရှိတယ်တခါတခါမှာအတွင်းလူကိုအတုံးပြုတဲ့အခါရှိတယ်တခါတခါမှာအပြင်းလူဆိုတဲ့ဟေရုမင်းကိုတုံးတဲ့အခါရှိသလိုတခါတခါမှာယောသက်လို့ပြောတဲ့ကျွန်တော်တို့ရဲ့မိသားစုဝင်တွေကပင်လေကျွန်တော်တို့ prophecy လမ်းကြောင်းကိုမရောက်နိုင်အောင်အစီအတာဖြစ်စေတဲ့အရာတွေအများကြီးရှိတတ်တယ်။ကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုတော့ကိုယ့်ရဲ့ရွေးချယ်မှုတွေဟာ prophecy ခေါ်ခြင်းထဲမှာပဲလမ်းကြောင်းတင့်တင့်မမတ်ဖြစ်နေဖို့အတွက်ကျွန်တော်တို့ဟာအမြဲတမ်းငါဒီနေ့ဆုံးဖြတ်နေတဲ့ဆုံးဖြတ်ချက်တွေဟာ prophet ပြုချက်တွေနဲ့ကိုက်ညီမှုရှိရလားဆိုတာအမြဲပြန်ဆန်းစစ်ပြီးတော့ဝန်ခံပါလို့เนาะအားလုံးကိုအားပေးချင်ပါတယ်။ကြောက်ယေရှုကလေမွေးလာရုံနဲ့မကောက်တော့အသက်30အရွယ်မှာလေစာတန်ကယေရှုကိုဗိမာန်တော်ရဲ့ထိတ်ကနေခုံချဖို့အတွက်စကားလာပြောပါတယ်။ဒါပေမဲ့ယေရှုကမလုပ်ခဲ့ပါဘူး။ယေရှုကစာတန်ငါနောက်ကိုစုပ်လို့လို့ယေရှုကပြောတယ်ဟာလေလုယာတချို့အရာတွေကကောင်းကင်တမန်တွေကြားတယ်နော်စာတန်အရှိမအရှက်မကွဲစေနဲ့နော်တွေပါလေမဟုတ်ဘူးကောင်းကင်တမန်တွေကဒီနေရာမှာကူညီမှာမဟုတ်ကျွန်တော်တို့ဘက်ကရွေးချယ်မှုမှန်ဖို့လိုတာပြီးတဲ့အခါမှာကောင်းကင်တမန်တွေကယေရှုအသက်30အရွယ်မှာလာပြီးတော့စောင့်ရှောက်ကြတယ်ဒါရင်းနာမကဘူးယေရှုလဝါကားတိုင်းမတက်ခင်မှာလေယေရှုဂေသရှိမန်ဥယျာဉ်ထဲမှာဆူတောင်းနေတဲ့ညမှာလေကောင်းကင်တမန်တွေကယေရှုကိုလာအားပေးတယ်။ဘ
ဘာဖြစ်လို့လဲဆိုတော့လဝါးကားတိုင်းကိုတက်ဖို့ယေရှုကအဲ့ဒီခွက်ကိုသူမတောက်ချင်တော့ဤခွက်ဒီကျွန်ုပ်ထံမှာလွန်ရင်လွန်သွားပါစေဤခွက်ကကျွန်ုပ်ထံမှာလွန်ရင်လွန်သွားပါစေဒါပေမဲ့ကျွန်တော်အလိုရှိတဲ့အတိုင်းမဖြစ်ပါစေနဲ့ကိုရောအလိုရှိတဲ့အတိုင်းဖြစ်ပါစေဆိုတော့သင်ကိုလေဒီကောင်းကင်တမန်တွေဟာ prophet ပြုချက်ပြည့်စုံဖို့အတွက်ခွန်အားပေးသောကောင်းကင်တမန်တွေသင်နာကိုရောက်လာပါစေလို့ပြောပြခြင်းတယ် hallelujah ဆိုတော့ကောင်းကင်တမန်တွေဒီဖျားဘက်ကဖျားသခင်ရဲ့နိုင်ငံတော်ကကျွန်တော်တို့ကို prophet ပြုချက်ပြည့်စုံလာဖို့ဘာမဆိုကူညီတယ်ဆိုတာတွေ့ရတယ်ကူညီတယ်ဆိုတာတွေ့ရယေရှုမလောက်ချင်တော့စိတ်တက်ကြယေရှုဆက်မသွားချင်တော့စိတ်တက်ကြအဲယေရှုအဲ့စိတ်တက်ကြတဲ့အချိန်မှာလဲဒီ prophet ပြုချက်ကိုယေရှုကဘာလုပ်တော့မလဲဒီခွက်ကြီးမတောက်ချင်ဘူးကိုတော့ဤခွက်ကကျွန်တော်ထံနေလွန်သွားပါစေအတိတ်ပြယေရှုကိုယ်တိုင်ဒီ prophecy ကိုဘာလုပ်တော့မလဲဆိုတော့လွတ်ပြစ်မိတော့မယ်ပထမဦးဆုံးတော့ကဟုတ်တယ်ယောသတ်နဲ့မာရိကလွတ်ပြစ်တော့မှာလွတ်ပြစ်တော့မှာဒါပေမဲ့ကောင်းကင်တမန်ကဘုရားသခင်ရဲ့နိုင်ငံတော်ကဘာလာလို့ပြီးလဲကူညီပေးတယ်မလွတ်ပြစ်နဲ့လို့ပြောတယ်အဲ့ဒါပြီးတဲ့ခါမှာယေရှုလည်းကြီးလာရောမွေးလဲမွေးလာရောဟေရုမင်းတတ်တော်မယ်အခုကြတော့ကောင်းကင်တမန်ထပ်ပြီးပြောတယ်ဟေဟေရုတတ်တော်မယ်အဲ့တော့အစကယောသတ်တတ်တော်မယ်ပြီးတော့ဟေရုတတ်တော်မယ်ပြီးတော့စာဒန်တတ်တော်မယ်ပြီးတဲ့ခါမှာဒီ prophecy ကိုဘယ်သူတတ်တော်မလဲတက်လားဒီ prophecy ကိုနောက်ဆုံးဒီ prophecy ကိုတည်ဆောင်တဲ့ယေရှုကိုယ်တိုင်ကအဲ့ prophecy ကိုတတ်မိတော့မယ်အဲ့ prophecy ကိုညင်းမိတော့မယ်ညင်းပယ်မိတော့မယ်ဒါမဲ့ဘသူပြန်ကူညီလဲကောင်းခင်တမန်တွေကကူညီပေးတယ်ဆိုတာတွေ့ရတယ်ဒါကြောင့် prophecy ဆိုတာတခါတခါမှာအပြင်လူကြောင့်အသက်ခံရတဲ့အခါရှိသလို prophet ပြုချက်တွေတခါတခါမှာအတွင်းလူကြောင့်အတိုင်းဝိုင်းအနည်းဆုံးအတိုင်းဝိုင်းကလူတွေကြောင့် prophet ပြုချက်တွေပိတ်မိတာတွေဆက်ပြီးတော့သွားလို့မရတော့တဲ့အရာတွေလမ်းကြောင်းမှားသွားတာတွေကတခါတလေအပြင်လူကြောင့်ရှိသလိုတခါခါမှာအတွင်းလူကြောင့်ရှိတတ်တယ်ကိုယ်နဲ့အနည်းဆုံးလူတွေရဲ့ရွေးချယ်ခိုင်းတဲ့အရာတွေကတခါလေ prophet ပြုချက်နဲ့မကိုက်ပဲနဲ့လမ်းကြောင်းမှားနေတတ်တယ်။အဲ့ဒါဘာလို့လိုက်တာလဲ။သင်ရဲ့ prophet ပြုချက်ပြည့်စုံမဲ့နေမရောက်ခင်သင်ကိုစောစောစီးစီး prophecy လမ်းကြောင်းနဲ့ချော့အောင်လုပ်လိုက်တာ။ကျွန်တော်တခါတခါမှာ hero လို့ပြောလူတွေရှိတယ်လို့တခါတခါမှာယောသတ်လို့လူတွေကလည်းကျွန်တော်တို့ prophecy တွေကိုတတ်တတ်တယ်။ကျွန်တော်တို့ရဲ့အတွင်းဆုံးလူတွေအနီးဆုံးအချစ်ဆုံးမိတ်ဆွေတွေမိသားစုဝင်တွေတငယ်ချင်းတွေအပေါင်းအသင်းတွေညီကိုမောင်နှမတွေတခါတခါမှာဒီညီကိုမောင်နှမတွေလည်းမဟုတ်ဘူးအဝေးရအပြင်လူလည်းမဟုတ်ဒီ prophecy တွေကိုတတ်တော့မဲ့သူတွေကဘယ်သူတွေလဲဆိုတော့တစ်ခါတစ်ခါမှာကိုယ်တိုင်ဖြစ်နေတတ်တယ်ကိုယ်တိုင်ယေရှုကနောက်ဆုံးဒီ prophet ပြုချက်ကိုနှစ်30လုံးလုံး33နှစ်လုံးလုံးလှမ်းခဲ့ပြီးပြီဒါမဲ့ယေရှုကဘာလုပ်ရတော့လဲဆိုတော့ဒီ prophet ပြုချက်ပြည့်စုံဖို့အတွက်ကောင်းကင်တမန်ကယေရှုကိုအားပေးရတယ်ဆက်လုပ်ပါသွားပါအဲ့ခါမှာယေရှုကနောက်ဆုံးတော့လဝါးကားတိုင်းကိုတတ်နိုင်ခဲ့တယ်အဲ့လောကတိုင်းကိုယေရှုတက်ပြီးတော့ရှင်ပြန်ထမြောက်တော့လဲကောင်းကင်တမန်တွေဟာယေရှုရဲ့သင်ချိုင်းသားမှာရှိနေတယ်ဟာလေလုယာကြောင့်ဖျားသခင်ရဲ့နိုင်ငံတော်ဟာယေရှုမမွေးခင်ကနေယေရှုရှင်ပြန်ထမြောက်ပြီးကောင်းကင်တက်သွားတဲ့နေ့အထိဖျားသခင်ရဲ့နိုင်ငံတော်ဟာဒီ prophet ပြုချက်ကိုပြည့်စုံတဲ့အထိ support အပြည့်အဝလုပ်တယ်ဆိုတော့ကိုကျွန်တော်လုံးဝတွေ့ရတယ်ယေရှုရှင်ပြန်ထမြောက်တော့မာဂဒလမာရီတို့လာတယ်ကောင်းကင်တမန်အဲ့မှာလာတွေ့တယ်ဒါရင်သာမကဘူးယေရှုရှင်ပြန်ထမြောက်အောင်ယက်ရှင်ပြန်ထမြောက်ပြီးနောက်ယက်ပေါင်း40လောကမှာနေပြီးတဲ့ကာလမှာလည်းကောင်းကင်လည်းပြန်တက်သွားကောင်းကင်တမန်တွေကပေါ်လာပြီးတော့တမန်တော်တွေကိုပြောတယ်ဘာကြောင့်ကြည်နေရတာလဲအဲ့ဒီသခင်ယေရှုကမင်းတို့အရှိမတက်သွားသလိုပဲမင်းတို့ရဲ့အရှိမပဲတရက်ကြာရင်ဒီမြေကြီးကိုပြန်ဆင်းလာခဲ့မယ်ဒီတန်လွင်တောင်ကိုပြန်ဆင်းလာခဲ့မယ်ဟာလေလုယာတန်လွင်တောင်ကတွေတက်ပြီးတန်လွင်တောင်မှာတရက်ပြန်ဆင်းလာမယ်ဆိုတဲ့အကြောင်းကိုကောင်းကင်တမန်တွေကပြန်ပြောခဲ့ဒါကြောင့်ဘာတွေ့ရလဲဖျားသခင်ရဲ့နိုင်ငံတော်ဖျားဘက်က prophet ပြုချက်တွေပြည့်စုံဖို့အပြည့်အဝတောင်းဝင်ယူတယ်ဒါပေမဲ့ပါတနာလုံးမဲ့သူလိုအပ်တယ်ဟာလေလုယာအဲ့ဒီပါတနာလုံးမဲ့သူဟာတင်မဲ့ကြောင့် prophet ပြုချက်တွေကိုတတ်တဲ့ရန်သူဟာအဝေးလူဖြစ်တတ်တယ်အတွင်းလူဖြစ်တတ်တယ်ကိုယ်တိုင်ဖြစ်တတ်တယ်အဝေးရလူတွေ prophet ပြုချက်ဟေရုမင်း prophet ပြုချက်ကိုတတ်ဘလို့ယောသတ် prophet ပြုချက်ကိုအစောဆုံးတတ်မှာအဲ့ဒါယောသတ်ပဲအတွင်းလူပြီးရက်ကဖာရိရှဲတွေဘာသာရေးသမားတွေ
prophet ဖြစ်ချက်ကိုတတ်တော်မယ်ယေရှုကိုကြောက်ခဲနဲ့ပေါက်တတ်ဖို့အတွက်ယောဟန်10မှာသူတို့ခြောက်မြောင်းကြတယ်ယေရှုကဘာလုပ်လဲဆိုတော့အဲ့ဒီ prophet ဖြစ်ချက်မပြေစုံခင်စောစောစီစီသူ့ကိုယ်သူအသေးမခံဘူးယေရှုရှောင်ပြီးပြေးသွားတယ်နောက်ဆုံးဒီ prophet ဖြစ်ချက်ကိုတည်ဆောင်ဖို့လဝါကားတိုင်းတတ်ဖို့အတွက်ယေရှုအားမရှိဘူးကောင်းကင်တမန်ကြီးကအားလာပေးရတယ်နောက်ဆုံးယေရှုကဒီ prophet ဖြစ်ချက်ကိုဝန်ခံခဲ့တယ်ကျွန်တော်အလိုရှိတဲ့အတိုင်းမဖြစ်ပါစေနဲ့။သခင်အလိုရှိတဲ့အတိုင်းပဲဖြစ်ပါစေလို့ယေရှုဝန်ခံခဲ့တယ်။အာမင်။ဒါယေရှုအသက်တာမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့ fight for your prophecy သင်တို့ရဲ့ prophet ပြုချက်တွေတော့တိုက်ပွဲဝင်ပါ။ prophet ပြုချက်တွေပြည့်စုံလာဖို့တော့တိုက်ပွဲဝင်။ဘာကြောင့်လဲဆိုတော့ prophet ပြုချက်တွေမပြည့်စုံဘူးစီးတားတဲ့သူရှိတယ်။စီးတားတဲ့သူရှိတယ်။ဒါကြောင့်အဲ့ဒီစီးတားတဲ့ဂျန်သူတွေကိုအောင်မြင်တော်သူများဖြစ်ပါစေလို့အရောက်တိုင်းကိုအားပေးခြင်းနဲ့ hallelujah hallelujah ဒီ prophet ပြုချက်တွေမပြည့်စုံခဲ့တဲ့အကြောင်းအရင်းလေးတွေကျွန်တော်ရှိပါတယ်အဲ့အကြောင်းအရင်းလေးကိုကျွန်တော်နံပါတ်1ယူရရှကာယုအသက်တာအနေနဲ့ကျွန်တော်အရင်ဝင်ငှားခြင်းတယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရင် prophet ပြုချက်တွေရဲ့လမ်းကြောင်းကနေလွဲချော်သွားစေတာဘာလဲဆိုတော့အပြစ်ဖြစ်တယ်အပြစ်ယူရရှကာယုကိုယေရှုကဘာအတွက်ခေါ်ထားလဲဆိုတော့တမန်တော်တယောက်အနေနဲ့တရက်ကြရင်ပလင်12ခုရှိတယ်အဲ့မှာယူရရှကာယုလည်းထိုင်ရမှာယူရရှကာယုကိုယေရှုကသူနဲ့အတူနိုင်ငံတော်တည်ထောင်တဲ့ကာလမှာတရားစီရင်ဖို့ယေရှုရွေးထားပြီးသားအဲ့ဒီယူရရှကာယုကတမန်တော်ရဲ့အရက်အရာကနေရွေးရော့ဖောက်ပြန်သွားတယ်ရွေးရော့ဖောက်ပြန်တယ်ဟာဆိုရင်အလိုတော်ကြောင့်လား no ယူရရှကာယုကဖျားသခင်အရင်တည်းကသူ့ကိုရောင်းစားဖို့အတွက်ရွေးထားရလားရွေးထားတာလား no ယူဒရှကာယုကယေရှုကိုငွေနဲ့ရောင်းစားဖို့အတွက်အစတည်းကမရွေးထားပါဘူးအဲ့ဒါကိုယူဒရှကာယုဆိုတဲ့နာမည်နဲ့ကောင်းကင်က The Book of Destiny စာအုပ်ထဲမှာယူဒရှကာယုတည့်ရယေရှုကိုရောင်းစားမယ်ဆိုပြီးဘုရားသခင်ကကောင်းကင်ကစင်းရင်ထဲမှာယူဒရှကာယုကိုကြိုမရွေးထားပါဘူးအဲ့လိုကြိုရွေးထားခြင်းဆိုရင်ယူဒရှကာယုလည်းလူဖြစ်ချင်မှာမဟုတ်ဘူးသူဒါပရောဖက်ညံရှိမယ်ဆိုသူကြိုသိနေမယ်ဟဲ့ငါတရက်ကြရင်ယေရှုရောင်းစားမယ်သူကိုကိုကိုလက်ဇွဲချိုးချပြီးတတ်သိမယ်သူဆိုပြီးကောင်းကင်ကစင်းရင်ထဲမှာအဲ့ဇလန်းတွေမပါအောင်ဒါဆိုရင်အဲ့ဒီဇလန်းတွေဟာကိုယ်တိုင်ရွေးချယ်ခဲ့တဲ့ဇလန်းတွေကောင်းကင်ကခေါ်ခြင်းကယူဒရှကာယုဟာတရက်ကြရင်တမန်တော်တယောက်ဖြစ်လာမှာယေရှုအတွက်노ထမှုလုပ်မဲ့သူတယောက်အေးဝင်ကလေးဟောမဲ့သူတယောက်ဖျားရဲ့လူတယောက်လူတွေလေးစားအားကြရတဲ့လူတယောက်ဖြစ်လာမှာတယ်လေတကယ်တော့လူတွေလေးစားအားချရမယ်ဖျားလူတယောက်ဖြစ်လာမှာဖျားအကြီးကျယ်ဘိတ်သိမ့်ပြီးအသုံးပြုတဲ့ဆရာတစ်ပါးဖြစ်လာမှာဒါပေမဲ့ကျွန်တော်တို့ရဲ့ပြဿနာဘာလဲဆိုတော့ရွေးချယ်မှုမှားခဲ့တယ်ယူဒရှကာယုရွေးချယ်မှုမှားခဲ့တယ်အဲ့ဒါဘာမှလဲဆိုတော့ရှင်ယောဟန်အခန်းကြီး7ကိုအားလုံးအထူးထူကြည့်ရအောင်ရှင်ယောဟန်အခန်းကြီး7ယောဟန်7အခန်းငယ်4ယောဟန်7အငယ်4ကနေစဖတ်သွားမယ်အငယ်ဘလောက်ထိလဲဆိုတော့အခန်းငယ်6ထိ406တပည့်တော်တို့အဝင်ဖြစ်၍ကိုရောကိုအံ့နံပြီသူရှိမုန်ဤသားယူရရှကာယုကထိုစီမွေးကိုဒေနာရီအပြား300အဖိုးနှင့်ရောင်း၍စင်ရဲသောသူတို့ကအဘဲကြောင့်မပေးသနည်းဟုဆို၏ထိုသို့ဆိုသောအငယ်6ကိုကြည့်အောင်စင်ရဲသောသူတို့အကျိုးကိုထောက်၍ဆိုသည်မဟုတ်တည်းမိမိသည်တခိုးဖြစ်လျက်ဒီမှာဒီလိုရေးထားတယ်မိမိသည်တခိုးဖြစ်လျက်တပည့်တော်များသုံးရန်ငွေအိတ်ကိုဆောင်၍တပည့်တော်တွေသုံးဖို့ငွေအိတ်ကိုဆောင်၍နှိုက်ယူတတ်သောသူဖြစ်သောနှိုက်ယူတတ်သောကြောင့်ဆိုတည်းတဲ့ယူဒရှကာယုကစင်ရဲသားတွေကိုဘာကြောင့်ဒီ CO ကိုရောင်းပြီးတော့စင်ရဲသားတွေကိုဘာကြောင့်မဝေပေးတာလဲဘာကြောင့်ယေရှုရဲ့ခြေထောက်မှာဒီ CO ကိုလာလောင်းရတာလဲလို့ယူဒရှကာယုကပြောတဲ့အခါပတ်စံနှမျောလို့ပြောတာမဟုတ်ဘူးပတ်စံတတ်မှတ်လို့ပြောတာဘာပြောလဲဆိုတော့တပည့်တော်တွေသုံးဆောင်ဖို့အတွက်အလှငွေရှိတယ်အဲ့ဒီအလှငွေကိုယူဒရှကာယုကဘာလုပ်လဲဆိုအမြဲတမ်းခိုးတယ်သူ့ကိုယေရှုကတခိုးလို့နှုတ်ကပတ်တော်ကမှတ်တမ်းတင်ထားတယ်ဒီကျမ်းစာကိုရေးတာတော့ယောဟန်ကရေးတာအဲဆိုယောဟန်လည်းသိလောက်တယ်ယူဒရှကာယုကတပည့်တော်တွေစားမယ်အလှငွေသူတို့ရဲ့ ministry အတွက်ထောက်ပံ့တဲ့သူတွေရှိတယ်ဒီတပည့်တော်တွေရဲ့ဒီအေးဝင်ကလေးယေရှုနဲ့အတူတူတပည့်တော်တွေရဲ့အေးဝင်ကလေးလှူရှားမှုတော့လိုအပ်တဲ့ငွေရေးကြေးတွေကိုကူညီပါဝင်တဲ့သူတွေရှိတယ်
ချမ်းသာတွေမှာတော့အဓိကမှတ်တမ်းတင်ထားတာတော့အမျိုးသမီးတစုလို့တင်ထားတယ်။အဲ့ဒီအမျိုးသမီးတစုကယေရှုတို့သာသနာမှာတခြားလူတွေလည်းပေးကမ်းပါပဲ။ယေရှုတို့ရဲ့ ministry ဟာသူတို့ရဲ့လှုပ်ရှားမှုတွေအတွက်လိုတယ်ပတ်စံ။အဲ့ဒီလိုအပ်တဲ့ငွေရေးချေးရေးတွေစားဖို့တောက်ဖို့မှဆိုအဲ့ဒီအလူငွေတွေကိုယူဒရှေကာယုကအများအန်းခိုးခိုးဝါတယ်။ယေရှုတပည့်တွေမှာပါတယ်။ဒါပေမဲ့ယူဒရှေကာယုကအဲ့တပည့်တော်တွေထဲမှာ तू ကစည်ရင်းကင်ဗန္နာဒိန်ယေရှုကလည်းတခိုးမှပတ်စံအပ်ထားတာ။ तू ကလည်းအတကုံမတာ။ပြီးငယ်တော်အမှုမှာတစ္ဆာမရှိရင်ဘုရားသခင်ကြီးတော်အမှုမှာအထိပ္ပယ်ပါလေ။တေးသေးလေးတွေမှာတစ္ဆာမရှိရင်ဘယ်တော့မှ prophet ပြုချက်တွေကိုလမ်းလျှောက်ရမှာမဟုတ်prophet ပြုချက်တွေမှာရှောက်လန်းခွင့်ရမှာမဟုတ်တေးသေးလေးတွေဖခင် prophet ပြုချက်တွေအများတွေကတေးသေးလေးတွေအဲ့တေးသေးလေးတွေအနန္တကာလမှာတစ္ဆာမရှိဘူးကိုယ့်ရဲ့ရွေးချယ်မှုတွေက prophecy နဲ့မကိုက်ဘဲနဲ့ရွေးချယ်တယ်အပြစ်တွေကိုရွေးချယ်တယ်အပြစ်လုပ်ခြင်းကိုခြေနဲ့တည်းပျော်တယ်အပြစ်လုပ်ကတာဝမ်းသာတယ်ယူဒရှေကာယုအပြစ်လုပ်ကတာ तू ပျော်နေတယ်သူအဲ့လိုမျိုးခိုးပြီးတော့တုံးရတာသူပြောနေတယ်ပတ်စံတွေကိုခိုးရတာသူပြောနေတယ်တည့်ရလဲကြာကုန်အဲ့ဒီယူဒရှေကာယုကပတ်စံတက်မှတ်တဲ့အချင်းကဖျောက်လို့မရတော့အဲ့တေးသေးလေးကို तू ဂယူမဆိုင်ဘူးအဲ့တေးသေးလေးကို तू မလျှော့အဲ့ဒီငွေတက်မှတ်တဲ့တေးသေးလေးကနေတည့်ရလဲကြာဒီပတ်စံရဖို့အတွက်ဆိုဘာမဆိုလုပ်တဲ့သူတယောက်ဖြစ်လာတယ်အဲ့ဒါဘာဖြစ်လာတော့လဲဆိုတော့ယေရှုကိုကိုယ်တိုင်ရောင်းစားပလိုက်တဲ့သူဖြစ်သွားတယ်ယေရှုကိုပတ်စံရဖို့အတွက်နောက်ဆုံးယေရှုကိုရောမစစ်သားတွေလက်ထဲအပ်လိုက်တဲ့သူဟာယူဒရှေကာယုဖြစ်လာတယ်ဒါဆိုရင်စာတန်ဟာယေရှုကိုအပ်မဲ့သူရဲ့အထဲကိုစာတန်ဝင်မယ်လို့ကျမ်းစာအရညစာစာပွဲမှာယူဒရှေကာယုရဲ့အထဲတွေကိုစာတန်ဝင်တယ်တဲ့အဲ့ခါမှာယူဒရှေကာယုကသွားပြီးတော့ယောမစစ်သားတွေကိုသွားပြောတယ်ယေပရောဟိတ်တွေကိုသွားပြောတယ်ပြောပြီးတဲ့အခါမှာပတ်စံလေရလေရကောယေပရောဟိတ်တွေနဲ့ယောမစစ်သားတွေကယေရှုကိုဂေသရှိမှန်ဥယျာဉ်မှာလာဖမ်းတယ်။ဘာကြောင့်ယေရှုကိုသူအပ်လိုက်လဲဆိုတော့စာတန်ဝင်သွားလို့အဲဒါယူဒရှေကာယုအထဲကိုစာတန်ဝင်မယ်ဆိုတာဟာကျမ်းစာရဲ့ prophecy မှာမရှိပါဘူးယူဒရှေကာယုရဲ့နာမည်နဲ့တကွကောင်းငင်ကဆင်းရဲနေမှာ The Book ofJudas destiny အဲ့ဆိုကျွန်တော်တို့မလာခင်တည်းကကောင်းခင်မှာကျွန်တော်တို့နဲ့ပတ်သက်တဲ့ destiny အကြောင်းကိုရေးထားတဲ့စာအုပ်ကရှိပြီးသားယေရမိကိုဖျားသခင်ကပြောတယ်မင်းမမွေးခင်ကတည်းကငါမင်းကို prophet နေရာမှာခေါ်ထားတယ်ဒါဆိုယေရမိမရောက်ခင်ကတည်းကယေရမိကတရက်ကြိုင် prophet ဖြစ်မယ်ဆိုတာကောင်းခင်မှာမှတ်တမ်းရှိပြီးသားဒါကြောင့်တင်ဟာဒီလောကကြီးကြီးသောအကျံစီနဲ့ရောက်နေတာကြီးသောအကျံစီတို့ဒါပေမဲ့အဲ့အကျံစီနဲ့လမ်းကြောင်းချော်သွားတဲ့အကြောင်းရင်းကျွန်တော်တို့ရဲ့ရွေးချယ်မှုတွေမှားခဲ့လို့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေမှားခဲ့လို့အယူဒရှေကာယုကဘာဖြစ်ခဲ့လဲ prophecy နဲ့မကိုက်တဲ့သူ့ရဲ့အတွေးခုံသူ့ရဲ့အကျင့်စရိုက်လက္ခဏာ prophet ပြုချက်နဲ့လုံးဝမကိုက်ဘူးနောက်တင်းရဲ့ဒီနေ့ character တင်းရဲ့အကျင့်စရိုက်လက္ခဏာဟာတင်းရဲ့ attitude ဟာprophet ပြုချက်နဲ့ကိုက်တဲ့နှလုံးသားရှိဖို့လိုတယ်အချင်းချင်းသူတင်းစိတ်နှလုံးကောင်းစားတဲ့ကဲသူအရာနဲ့ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်ငါဆုတောင်းတယ် hallelujah အဲ့တော့တင်းရဲ့စိတ်နှလုံးကဘာနဲ့ကိုက်ရမလဲဖခင်ရဲ့ prophecy နဲ့ကိုက်ဖခင်တင်းကိုကြီးမားတဲ့အကျံအစီနဲ့ကြီးမြတ်တဲ့နေရာအတွက်တင်းကိုဖခင်ခေါ်ထားတယ်ဒါပေမဲ့ကျွန်တော်တို့မှာကြီးမြတ်တဲ့နှလုံးသားမရှိဘူးကျွန်တော်ကစိတ်နှလုံးသေးသိမ့်နေမဘာမှမဟုတ်တဲ့ hallelujah နဲ့ပြဿနာတက်တယ်ဘာမှမဟုတ်တဲ့ hallelujah နဲ့သူများမကောင်းချောင်းပြောတယ်အတင်းပြောတယ်ရံဖြစ်တယ်ပြဿနာတက်တယ်ဖခင်ရဲ့ prophecy ကိုဘာမှမဟုတ်တဲ့ပြဿနာလေးနဲ့ကွာတော်ပြီကွာမလုပ်ချင်တော့ဘူးကွာတော်ပြီကွာဆိုရင် prophet ပြုချက်တွေကိုတစ်ခါတစ်ခါမှကျွန်တော်ကလှည့်ပစ်လိုက်တတ်တယ်ယူဒရှေကာယုလည်းဘာမှမဟုတ်တဲ့ငွေလေးနဲ့prophet ပြုချက်ကိုလှည့်ပစ်လိုက်တယ်ယေရှုကိုရောင်းစားရုံမကသူ့ရဲ့ prophet ပြုချက်ခေါ်ခြင်းဖြစ်တဲ့တမန်တော်အဆင့်ကိုပါဘာလုပ်လိုက်လဲဆိုဘာမှမဟုတ်တဲ့ငွေလေးနည်းနည်းနဲ့လှည့်ပစ်လိုက်မိတယ်ယေရှုကိုသူအဲ့လိုရောင်းစားလိုက်မိတယ်ဒီလိုယေရှုကကြိုတင်ပြီးယူဒရှေကာယုကိုတပည့်တော်ဆန်းတဲ့ယောက်ရွေးကြတဲ့ယူဒရှေကာယုငါနောက်လိုက်တော့မင်းကတရားကြိုင်ငါ့ကိုရောင်းစားဖို့အတွက်ငါတယောက်လိုတယ်မင်းလာဆက်ကပ်ဆိုပြီးတော့ယူဒရှေကာယုကိုယေရှုကသူ့ကိုရောင်းစားဖို့အတွက်ဆက်ကပ်ဖို့ခေါ်လာမှာမဟုတ်ဘူးမယူဒရှေကာယုရဲ့အချင်းစရိုက်ကစာတန်တုံးဖို့အတွက်ဖြစ်လာတယ်။တခါတခါမှာကျွန်တော်တို့ကယေရှုနောက်လိုက်ကိုလိုက်ရင်းလိုက်ရင်းနဲ့ကျွန်တော်တို့ရဲ့အတ္တတာမပြောင်းလဲတဲ့အခါမှာစာတန်ကအတုံးပြုဖို့အတွက်ဖြစ်လာတယ်။ကျွန်တော်တို့ဘာလုပ်ရမလဲဒီနေ့ယေရှုနောက်ကိုလိုက်နေတဲ့ညီကိုမောင်တော်မများခရစ်တော်နောက်လိုက်တယ်။ကျွန်တော်တို့ဘာလုပ်ဖို့လဲကျွန်တော်တို့ရဲ့အချင်းတွေကိုမပြင်လို့လုံးဝမပြောင်းသေးသေးလေးဆိုပြီးကျွန်တော်တို့တကားမဖွင့်တော့ပါနဲ့စာတန်အတွက်သေးသေးလေးပဲဆိုပြီးတော့လက်ညိုးတစ်ချောင်းလေးပါပဲကွာဆိုပြီးစာတန်ကိုလက်ညိုးတစ်ချောင်းဖွင့်လို့ကတော့ဒီတစ်ချောင်းကဘယ်တော့မှပြန်ထုတ်မှာမဟုတ်။ तू ကနှစ်ချောင်းသွင်းလာမယ်၊သုံးချောင်းသွင်းလာမယ်၊လေးချောင်းသွင်းလာမယ်၊လက်ဖွားသွင်းလာမယ်၊တကိုယ်လုံးဝင်လာမယ်။နောက်ဆုံးသင်ဘွားကြီးကိုခိုးခြင်း၊တတ်ခြင်း၊ဖျက်ဆီးခြင်းကလာတဲ့စာတန်ကတဘွားလုံးဖျက်ဆီးပလိုက်လိမ့်မယ်။အခုယူဒရှေကာယုဘာဖြစ်လဲ။လက်ချောင်းတစ်ချောင်းဖွင့်မိတယ်။အဲ့ဒါဘာလက်လဲဆိုလို့ရှိရင်ပတ်စံခိုးတဲ့လက်
အဲ့မှာစာတန်ကယူဒရှကာယုရဲ့လက်နဲ့ပတ်စံခိုးနေကြအခုဘာဖြစ်လာလဲဆိုတော့ယူဒရှကာယုရဲ့လက်နဲ့ပဲယူဒရှကာယုရဲ့အနမ်းနဲ့ပဲယေရှုကိုနောက်ဆုံးအပ်လိုက်တယ်ဘသူဝင်လာလို့လဲစာတန်ဝင်သွားလို့ဟာဆိုစာတန်ဝင်အောင်ဘသူတကားဖွင့်တာလဲယေရှုဖွင့်တာလားပရောဖက်ပြုချက်ကြောင့်စာတန်ကဝင်သွားတာလားမဟုတ်ဘူးယူဒရှကာယုကစာတန်ဝင်လို့ရအောင်တကားဖွင့်တာပြီးတာအဲ့အခါမှာပရောဖက်ပြုချက်နဲ့ယူဒရှကာယုဟာ alignment မဖြစ်တော့ဘူးလွဲသွားပြီညီကိုမောင်နှမများအားလုံးဒီနေ့ကစပြီးတော့မိမိရဲ့အပြစ်လုတ်ချင်းကိုကျင်ရှောင်းပါအပြစ်ထဲမှာပျော်နေတဲ့ဘဝကိုဒီနေ့ကစပြီးတော့ကျင်ရှောင်းပါတင့်ရဲ့ prophet ပြုချက်အတွက်တိုက်ပွဲဝင်ကြပါလို့အရောက်တိုင်းကိုအားပေးခြင်းပါတယ် hallelujah ဒုတိယတစ်ယောက်ကိုကျွန်တော်ဆက်ပြီးတော့သွားခြင်းနဲ့အဲ့ဒါကတော့ဘာတူလဲဆိုလို့ရှိရင်ဒုတိယတစ်ယောက်ကတော့ရူတာဖြစ်ပါတယ်ရူတာရဲ့အတ္တတာဟာတကယ်တမ်းတော့သူဟာယေရှုမွေးဖို့အတွက်ယေရှုမွေးလာတဲ့ယေရှုမွေးလာမဲ့လမ်းကြောင်းမိခင်ကြီးအဲ့ဒီမိခင်နေတဲ့မှာသူ့ရဲ့အဖွားဖြစ်တဲ့ထဲကတယောက်အနေနဲ့ရူတာကိုဖခင်အသုံးပြုပါတရက်ကြရင်ရူတာအဖြစ်ယေရှုဆိုတာပေါ်လာပါမယ်အဲ့ဒီရူတာကဘယ်မှာရောက်နေလဲဆိုလို့ရှိရင်သူဟာမောဘပြည်မှာပဲနေတယ်ဘာကြောင့်လဲဆိုတော့မောဘလူမျိုးကနေသူဆင်းသက်လာတာကျွန်တော်တို့ရဲ့ location ဟာကျွန်တော်တို့ရဲ့နေနေတဲ့ location ဟာကျွန်တော်တို့ prophet ပြုချက်ရဲ့လမ်းကြောင်းနဲ့ချော်သွားစေတယ်ယူဒရှကာယုသူလောက်တဲ့အပြစ်ဟာ prophet ပြုချက်လမ်းကြောင်းနဲ့ချော်သွားစေအခုမောဘမျိုးဖြစ်တဲ့ရူတာသူ့ရဲ့ location နေရာဟာ prophet ပြုချက်လမ်းကြောင်းနဲ့မကိုက်ဘူးဖြစ်တယ်အဲ့ဘုရားရဲ့အကျင့်စရာတရားကြိုင်ရူတာအဖြစ်ယေရှုဆိုတာပေါ်လာမယ်။အဲ့အဲ့ရူတာကမောဘပြည်ပါပဲ။အဲ့တရားလဲကြောင်နောမီတို့မိသားစုတွေရောက်လာတဲ့နောမီတို့မိသားစုတွေနောမီတို့သားနဲ့နောမီရဲ့သားနဲ့ယူတယ်။ယူပြီးတဲ့အခါမှာနောမီသားတေဝါတယ်နောမီယောက်ျားတေဝါတယ်သားနှစ်ယောက်လုံးတေတယ်အဲ့အခါမှာအော်ရပါနဲ့ရူတာနဲ့နောမီပဲကြံ့တယ်။အဲ့နောမီကဘာပြောလဲဆိုတော့ငါပြန်တော့မယ်။ဘာလို့ဆိုတော့နောမီကဘက်လင်မျိုးကလာတာ။ယေရှုဆိုတာတရားကြိုင်ဘက်လင်မျိုးမှာမွေးဖွားလာမှာ hallelujah ။ယေရှုကတရားကြိုင်ဘက်လင်မျိုးကနေမွေးဖွားလာမယ်။ယေရှု prophecy ။ကြာ prophecy ဟာဘက်လင်မျိုးမှာရှိရင်သင်ရဲ့ location ဟာဘက်လင်မျိုးမှာနေရာချရမယ်။ prophecy ဟာအမှုတော်ထဲမှာရှိရင်သင်ရဲ့ဒီနေ့အသက်ရှင်ခြင်းအမှုတော်နဲ့ဆိုင်တဲ့နေရာမှာနေရာချထားရမယ်။ hallelujah ။ကြာသင်ရဲ့ prophecy ဟာဘယ်မှာရှိလဲဒီနေ့မိမိကိုယ်ကိုဒီနေ့ locate လုပ်ပါ။အဲ့ prophet ပြုချက်နေရာကိုနေရာချပါလို့အားပေးခြင်းတယ်တချို့က prophet ပြုချက်ကကြတော့ဘက်လင်မျိုးမှာဒါပေမဲ့ပြုံနေတာမောဘမှာကိုတော့ပြီးရင်ဆူတောင်းတယ်ကိုတော့ prophet ပြုချက်တွေနော်ပြောထားတာနော်ကိုတော့ကြာပြီနော်မပြည့်စုံသေးဘူးနော် no အဲ့ prophet ပြုချက်တွေပြည့်စုံလာဦးတယ်ဖယားဘက်ကတင့်ကိုတရင်ပေးပြီဖယားဘက်ကပေါ်ပြပြီဖယားဘက်ကကူညီမယ်တကယ်လို့တင်ဟာဘက်လင်မျိုးကိုသွားမယ်ဆိုရင်လည်းဖယားအပြည့်ဝကူညီပါဘက်လင်မျိုးမှာတင်နဲ့ရူတာနဲ့ရမယ်ရူတာနဲ့ရမယ်ဘောဇာဆိုတဲ့သူအရှိမလဲမျက်နှာသာရဖို့အတွက်ဖယားဘက်ကကူညီမှာအဲ့ဘောဇာနဲ့တွေ့အောင်လဲနေရာကိုချိန်ပေးမှာဖယားမကျွန်တော်တို့ဘက်ကတော့ဘက်လင်မျိုးကိုလိုက်သွားဖို့တော့ရွေးချယ်တက်ဖို့လိုတယ်အဲ့ကမှာဘာလို့တော့လဲဆိုတော့ရူတာကတော့နောမီနဲ့လိုက်ဖို့ရွေးချယ်လိုက်တယ်ဘက်လင်မျိုးကိုလိုက်ဖို့ရွေးချယ်လိုက်တယ်အတိတ်ပဲကဘာလဲဆိုတော့ငါရဲ့ prophet ပြုချက်တွေပေါ်လာမယ့်နေရာငါရဲ့ prophet ပြုချက်တွေမွေးဖွားလာမယ့်ဘက်လင်မျိုးငါရဲ့ prophet ပြုချက်တွေပြည့်စုံလာမယ့်ဘက်လင်မျိုးငါအတ္တတာကိုဒီနေ့ဘက်လင်မျိုးမှာနေရာချမယ်သင်လဲသင်ရဲ့အတ္တတာကိုဒီနေ့ဘက်လင်မျိုးမှာနေရာချပါမောဘပြည်မှာမပျော်ပါနဲ့မောဘပြည်မှာမကြံခဲ့ပါနဲ့လို့အားလုံးအားပေးခြင်းနဲ့ hallelujah မလေးရှားမှာနေနေတဲ့ညီကိုမောင်နှမများသင်တို့ရဲ့အတ္တတာကိုဖခင်ရဲ့ခေါ်ခြင်းနေရာမှာနေရာချတာပါအဲ့ဒီခါမှာဘောဇာနဲ့ဘက်လင်မျိုးမှာတွေ့တော့တိုက်ထူးဆန်းတယ်ဘောဇာနဲ့ရူတာနဲ့ဘက်လင်မျိုးမှာတွေ့တော့ဘောဇာကရူတာကိုစိတ်ဝင်စားတယ်ဖခင်ကကျွန်တော်တို့ဘက်ကရွေ့ပြီဆိုရင်ယုံကြည်ခြင်းနဲ့ရွေ့မယ်ယုံကြည်ခြင်းနဲ့သွားမယ်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းမယ်ယုံကြည်ခြင်းနဲ့စလုံးမယ်ဆိုရင်ဖခင်ဘက်ကအဲ့ဒီလုတ်လီတည်းများမှာမျက်နှာသာရဖို့ဖခင်ကကူညီပေးတယ်ဖခင်ကချိတ်ဆက်ထားပေးတယ်ဘောဇာနဲ့ရူတာကိုတကယ်တမ်းတော့အဲ့ဘောဇာနဲ့ရူတာနဲ့တွေ့သွားရင်ရူတာကသူ့ရဲ့ prophecy လမ်းကြောင်းထဲကိုရောက်လာပြီဒါကြောင့်ဒီနေ့
prophecy lan chang ne ko yauk phu twat mait sui atai wai atit de phaya thakin tin won pe ba si tin ye prophet pyu che kho chin ne ga mait sui de ne di ni twei khwin ya ba si lo a yauk tai ko a pe chin ne amen di ni bo sa ne twei khwin ya ba si a lo pyo lo ain naw yi be pyo da mho ba bo sa ne twei khwin ya ba si soa tin ye prophet pyu che lan chang ko pyan yauk la phu atwat ai lan chang a man ma let twei ya me ta ngai chin mait sui atai wai ဘောဇာလူမျိုးအတိုင်းအဝိုင်းကိုဘုရားသခင်ကဒီနေ့ဗတ်လင်မျိုးမှာပြင်ဆင်ထားပေးတယ်အချို့ကဗတ်လင်မျိုးကိုမလာခြင်းဘူးဗတ်လင်မျိုးရဲ့အထိပယ်ပါလဲ house of bread ဘုရားရဲ့အတ္တမုတ်တွေထွက်တဲ့နေရာဘုရားရဲ့စပါ house of bread ဆိုအဲ့နေရာဟာစပါဒီနေ့ရိတ်သိမ်းတဲ့နေရာအဲ့နေရာမှာဘုရားသခင်ရဲ့ sorry အဲ့နေရာမှာမုတ်လုတ်တယ်အဲ့နေရာမှာအစာအသောက်တွေစပါတွေမုတ်တွေပန်မုတ်တွေထွက်တယ်ဒီနေ့ကစပြီးတော့နှုတ်ကပတ်တော်ထွက်တဲ့ဖခင်ရဲ့မျက်မှောက်တော်အသင်းတော်နဲ့ယုံကြည်သူအတိုင်းဝိုင်းတွေကိုပြန်လာကြပါအဲ့ထဲမှာပြော်ပါအမှုတော်တွေဆောင်နေတဲ့ညီကိုမောင်တို့မတွေနဲ့ပေါင်းဖို့ပါပေါင်းတင်ပါအဲ့ဒီ house of bread Bethlehem ဆိုတဲ့ဘက်လင်မြို့ဖခင်ရဲ့အသက်မုတ်အိမ်ဆိုတဲ့ဖခင်ရဲ့မျက်မှောက်တော်မှာသင်ပြော်တက်လာမယ်ဆိုရင်နှုတ်ကပတ်တော်ကြားတဲ့နေရာမှာသင်ပြော်တက်လာမယ်ဆိုရင်အဲ့ဒီနေရာမှာဖခင်တင့်အတွက်ဘောဇာလူမျိုး prophet ပြုချက်လမ်းကြောင်းတွေကိုပြန်ရောက်လာစေမဲ့တင့်နဲ့လက်တွဲတင့်နဲ့မိတ်ဆွေအတိုင်းအဝိုင်းအပေါင်းအသင်းတွေကိုဖခင်ကအဲ့နေရာမှာဖန်တီးထားပေးတယ်။ကျွန်တော်တို့ကလေအဲ့ဒီအတိုင်းအဝိုင်းကိုကျွန်တော်တို့ကမောဘပြည်ကနေထိုင်ဆောင်နေမရဘူး။မောဘပြည်ကနေထိုင်မဆောင်ပါနဲ့။မောဘပြည်ကနေထိုင်မဆောင်ပါနဲ့။ဘလင်မျိုးဆိုတာကျွန်တော်တို့လှမ်းရမှာပါ။ကျွန်တော်တို့သွားရမှာပါ။ဒါကြောင့်မလို့နောမီနဲ့နောမီနဲ့သူ့ရဲ့သားတွေနဲ့မိသားစုလိုက်ကတော့မောဘပြည်ထီတော့လာပေမဲ့ prophet ပြုချက်လမ်းကြောင်းတွေကိုမရောက်တော့ဘူး။ Ruta ကဟိုဘက်ကိုလိုက်သွားတော့မှပဲ prophet ပြုချက်လမ်းကြောင်းတွေကိုရောက်သွား။ဒီနေ့ထိုင်မဆောင်ပါနဲ့ကိုယ်တိုင်သွားပါကိုယ်တိုင်လိုက်သွားပါကိုယ်တိုင်အဲ့ဒီလမ်းကြောင်းမှာနေရာချထားပါ။ဖခင်ကလိုအပ်တဲ့အကူအညီလိုအပ်တဲ့အပေါင်းအသင်းလိုအပ်တဲ့အတိုင်းဝိုင်းအားလုံးကိုတင့်တို့အကုန်လုံးကွတ်တီပြရ ready အားလုံးပြင်ဆင်ထားပေးမှာ hallelujah ။ဒါကြောင့်မိမိအသက်တာကိုဒီနေ့ကစပြီးတော့ငါဒီနေ့ prophecy လမ်းကြောင်းမှာငါနေမယ်။အဲ့မှာပဲနေပါလို့เนาะအားလုံးကိုအားပေးချင်ပါတယ်။နောက်ဆုံးတစ်ယောက်လေးကိုเนาะနောက်ဆုံးတစ်ယောက်ကိုကျွန်တော်ဝေငှချင်ပါတယ်။အဲ့ဒါတော့ဘာတူလဲဆိုလို့ရှိရင်အဲ့ဒါတော့ယာခတ်လို့ခေါ်တယ်။เนาะကျွန်တော်ဒီနေ့အဓိကတော့အမျိုးသမီး3ယောက်ယေရှုကိုမွေးဖွားစေခဲ့တဲ့အမျိုးသမီးကျမ်းစာထဲမှာမဿဲအခန်းကြီး1ထဲမှာမှတ်တမ်းတင်တာ5ယောက်ရှိတယ်။နံပါတ်1ကတာမာနံပါတ်2ကယာခတ်နံပါတ်3ကရူတာနံပါတ်4ကဘာသရှိဘနံပါတ်5ကတော့မာရီဖြစ်တယ်။အဲကြောင့်နံပါတ်1တာမာမကောင်းတာလှုပ်ရှားတယ်။နံပါတ်2ရာခတ်မကောင်းတာလှုပ်ရှားတယ်။နံပါတ်3ရူတာမောဘအမျိုးဖြစ်တယ်။ဘုရားသခင်ယွန်ရှာတဲ့အမျိုး။နံပါတ်4ဘာသရှိဘယောက်ျားတစ်ယောက်ရှိလျက်နဲ့နောက်တယောက်နဲ့မှာရွင့်ပြီတယောက်မှမကောင်းတော့ဖခင်ကဘာကြောင့်ယေရှုကလေဒီ generation เนี่ยငွေးလာမယ်ဆိုပေမဲ့ဘာကြောင့်ကြာနေတာလဲဆိုတော့မာရိအထိရောက်ဖို့စောင့်နေတာမာရိလည်းကြောက်အပျိုးကညာဖြစ်တယ်သူရလာတဲ့ပရိသတ်တွေဒီ prophecy တွေတန်ရှင်းသောဝိညာဉ်တော်ကြောင့်ဖြစ်တယ်ဒီမှာအားလုံးအသွေးအသားနဲ့မှားကြတယ်ဒီမှာအားလုံးမတန်ရှင်းကြကြောက်မတန်ရှင်းခြင်းနေအားလုံးကို break လုပ်လိုက်ပါပဲရက်လိုက်ပါပဲတန်ရှင်းခြင်းနဲ့အသက်ဆရှင်ပါပဲ prophecy ကရှင်းနေအောင်ပေါ်လာတယ်ဒီနေ့ကစပြီးတော့အသက်တာကို break လုပ်တဲ့ဟာတွေအားလုံး break လိုက်ပါမာရိလက်ထက်မှာပဲယေရှုဆိုတာဖွားမြင်လာတယ် hallelujah hallelujah တချို့တွေဘုရားမရွေးထားတာမဟုတ်ဒါပေမဲ့ break မလုပ်ဘူးဒီနေ့ကစပြီး break လုပ်ပါအာမင်မတန်ရှင်းခြင်းနေအားလုံးဒီနေ့ကစပြီးတော့ဆုံးပြစ်လိုက်ပါကြောင့်အဲ့ငါးယောက်ထဲမှာအဲ့ငါးယောက်ရဲ့အတ္တတာထဲမှာလူသုံးယောက်ရဲ့အတ္တတာကိုကျွန်တော်ဒီနေ့ပြောခဲ့တယ်မာရီရူတာအခုဘာတူလဲဆိုယာခတ်ရဲ့အကြောင်းကိုပြောခြင်းအဖြစ်အဆုံးသတ်ခြင်းတယ်ယာခတ်ဆိုတဲ့အမျိုးသမီးဟာအသက်50အရွယ်အထိယေရီခေါမြို့မှာမကောင်းတာလှုပ်ရှားတဲ့ပြည်တစားအမျိုးသမီးတစ်ယောက်ဖြစ်တယ်သူတို့ဟာယေရီခေါမြို့ဆိုတာရပ်ဘုရားကြီးကိုသူတို့ကိုးကွယ်ရပ်ဘုရားဆိုတာအီဂျစ်ကော့ပေါ့เนาะအီဂျစ်မှာရှိတဲ့သူတွေဟာရဆိုတဲ့နေဘုရားကိုသူတို့ကိုးကွယ်အဲ့ခေတ်မှာရှိတဲ့သူတွေဟာ
အဲ့ဒီနေဖျားကိုသူတို့ကိုးကွယ်ကြတယ်ဒါဟာ falling angel တွေက principality တပါးပါဖြစ်လိမ့်မယ်အထွတ်အမြတ်အာနာဇက်လော်ကီမောင်မိုက်ကိုအစိုးတရားပြုတော်မင်းမိုးကောင်းကင်၌နေသောနတ်ဆိုးလို့ပြောတဲ့ကောင်းကင်နတ်ထေကကြီးတဲ့မင်းတပါးပါဖြစ်လိမ့်မယ်စာတန်ရဲ့အောက်မှာရှိတဲ့စာတန်ရဲ့တဆင့်နှိမ့်တဲ့ဖျားတပါးပါဖြစ်လိမ့်မယ်သူကဒီမြေကြီးမှာဖျားအနေနဲ့နာမည်ကြီးတယ်သူကကောင်းကင်တမန်ပြတ်ပေါ့ falling angel အဲ့ဒီရပ်ဖျားကိုအဲ့ရေခေါမျိုးမှာရှိသူတွေကိုးကွယ်တယ်ဘယ်သူလဲကိုးကွယ်တယ်ရာခတ်လဲအဲ့ဒီရပ်ဖျားကိုကိုးကွယ်တယ်သူပါအဲ့မဲ့သူတို့မှာအားလုံးသူတို့သိတယ်အသက်ရှင်တဲ့ထာဝရဖျားရဲ့ဣတရေလလူမျိုးတွေဟာဘလောက်အထိဖျားသခင်ကောင်းကြီးပေးလဲအဲဂူဒူကနေထွက်လာပြီးနှစ်ပေါင်း40လုံးတောထဲမှာဖျားသခင်ကသူတို့ကိုဘလောက်ကောင်းကြီးပေးလဲလူတွေကဘယ်သူမှသူတို့စစ်တိုက်လို့မနိုင်ဘူးအဲ့ဒါကိုအဲ့ဒီခါနန်ပြည်ထဲမှာရှိတဲ့ဣသရေလရဲ့ရန်သူဖြစ်တဲ့လူမျိုးတွေအားလုံးသိကြတယ်အဲ့ဒီထဲမှာယာခတ်ရဲ့အိမ်ကိုတရက်လဲကြအောင်ခါနန်ပြည်ကိုဝင်မသိမ်းခင်ဣသရေလကခါနန်ပြည်ကိုဝင်မသိမ်းခင်မှာစပိုင်နှစ်ယောက်ကိုရေတခေါမျိုးတွေကိုလွှတ်လိုက်တယ်အဲ့ဒီစပိုင်နှစ်ယောက်ကဘသူရှိကိုယောက်လာလဲဆိုလို့ရှိရင်ယာခတ်ရဲ့အိမ်မှာသူတို့ဝင်ပုန်းနေကြတယ်ယာခတ်ကလူတွေဖမ်းမိမှာဆိုလို့သူတို့နှစ်ယောက်ကိုဘာလုပ်ထားပြီဆိုတော့ဖွက်ထားပြီအဲ့ဒီနှစ်ယောက်ကအဲ့ဒီနှစ်ယောက်အထက်ကတစ်ယောက်ကတော့ဆာလမုန်ဆိုတဲ့သူတစ်ယောက်ဖြစ်တယ်အဲ့ဆာလမုန်ကတော့ဆာလမုန်ရဲ့အဖခင်နော်နာရှုံသူတို့ကတော့ဗာလဲဆိုလို့ရှိရင်မောရှင်နဲ့အတူတူလက်တွဲခဲ့တဲ့သူတွေအဲဂူဒူကနေထွက်လာတော့ကမောရှင်နဲ့အတူတူလက်တွဲခဲ့တဲ့အဲ့ဒီတဲကမှသူ့ရဲ့သားဆာလမုန်ကြတော့ယောရှုနဲ့အတူတူလက်တွဲတဲ့သူတွေသူတို့ဘေးကိုဝင်တော့မလဲဆိုတော့ခါနန်ပြည်ကိုဝင်သိမ်းတော့မယ်အဲ့ဒီဆာလမုန်ဟာအဲ့ဒီစပိုင်နှစ်ယောက်တည်းတယောက်ဖြစ်တယ်လို့ကျွန်တော်တို့ဒီ tradition တစ်ခုအရာကျွန်တော်နားလည်ရတယ်။ကျမ်းစာထဲမှာတော့အဲ့နှစ်ယောက်ဟာဘယ်သူလဲတော့မဖော်ပြထားဘူး။အဲ့ဒီ spine the show နှစ်ယောက်ကအဲ့ရာခက်ရဲ့အိမ်ကိုတဲနေတဲ့အချိန်မှာရာခက်ကဖွက်ထားပြီးတဲ့အချိန်မှာအဲ့မှာစပြီးတော့ဘုရားသခင်ရဲ့ divine connection ပဲ။အဲ့ဒါဘာလဲဆိုတော့တရက်ကြရင်ဆာလမုန်နဲ့ရာခက်နဲ့ပေါင်းတင်ခြင်းအဖြစ်တရက်ကြရင်ဘောဆာဆိုတဲ့သူထွက်လာမယ်အဲ့ဒီဘောဆာနဲ့ရူတာနဲ့ပေါင်းချင်းအဖြစ်တရက်ကြလို့ရှင်ဒါဝိဒ်ဆိုတာပေါ်လာမယ်ဒါဝိဒ်ကနေပြီးတော့ဆက်ပြီးတော့ယေရှုဆိုတာပေါ်လာမယ်ဆိုတဲ့ prophecy ရှိတယ်ဖခင်ချိုးတင်ရေးဆွဲပြီးသားဒါပေမဲ့အခုလောလောဆယ်ယာခတ်က prophet ပြုတဲ့လမ်းကြောင်းနဲ့ချော်နေတယ်ယာခတ်ကအခုအသက်50ရှိပြီးပြည့်တစားလုပ်နေတယ်အပြစ်ထဲမှာပျော်နေတယ်ဒါပေမဲ့အခုဘာလုပ်ပြီလဲဆိုတော့ဆာလမုန်နဲ့တွေ့တဲ့အချိန်မှာဆာလမုန်ဟာငါသူ့ကိုခါနန်ပြည်မှာရှိတဲ့ရေဒီခေါ်ကလူတွေမဖမ်းဖို့ပဲငါသူ့ကိုဖွက်ထားပြီးမှမဟုတ်ဘူးငါနဲ့သူနဲ့နှစ်ယောက်ကြားထဲမှာဝိညာဉ်နယ်ပယ်ထဲမှာကွန်နက်ရှင်မိအဲ့ဒီကွန်နက်ရှင်ကဘာလဲဆိုတော့ငါတို့နှစ်ယောက်အပြင်တရက်ကြရင်ကြီးမားတဲ့အမှုဖြစ်လာမယ်အဲ့တော့ဖခင်ကဘာလုပ်ပေးလဲဖခင်ကကျွန်တော်တို့ရဲ့ဘဝမှာ prophet ပြုချက်ကြီးကြာနေတာဟာအပြစ်ထဲမှာပျော်လို့ပါပြီးဒီ prophet ပြုချက်လမ်းကြောင်းကိုရောက်လာစေမဲ့အတိုင်းအဝိုင်းနဲ့မတွေ့သေးလို့ပါခုနကရူတာကဘောဇာနဲ့တွေ့သလိုပဲအခုယာခက်ကဆာလမုန်နဲ့တွေ့လာပြီအဲ့ဆာဘာလို့တော့လဲဆိုတော့ယာခက်ကရွေးချယ်ရတယ်ဆာလမုန်ကိုအပြည့်ရှင်းမဲ့ဆိုရင်တော့ prophet ပြုချက်တည်သွားလိမ့်မယ်သူ့ရဲ့အနာဂတ်ပျောက်သွားလိမ့်မယ်ကောင်းကင်က destiny book ထဲကဇလံပျောက်သွားလိမ့်မယ်ဒါပေမဲ့ तू ဘာလို့တော့လဲဆိုတော့ဆာလမုန်ကိုအပြည့်မရှင်းဘူးဆာလမုန်ကိုเยริโคရဲ့ဘရင်လက်ထဲကိုမအပ်ပဲနဲ့ဆာလမုန်ကိုဘာလုပ်ထားပြီးလဲဆိုတော့ prophecy ကိုဖွက်ထားပြီး prophecy ကိုထိတ်ခဲလုပ်တယ် prophecy ကိုဂယုစိုက် prophecy ကိုစောင့်ရှောက်တယ်ပြီးတဲ့ခါမှာအဲ့ prophecy နဲ့လက်တွဲခြင်းအဖြစ်ဘာဖြစ်လာလဲဆိုတော့တရက်မှာယေရှုဆိုတာဟာယာခက်ရဲ့ generation တွေကနေဆင်းလာခဲ့တယ်ဆိုတာကျွန်တော်တွေ့ရတယ် hallelujah ဒါကြောင့်ညီကောင်တော်မများဒီနေ့ကစပြီးတော့ဒီနေ့ကစပြီးတော့ကျွန်တော်တို့ရဲ့အသက်တာဟာမာရီလက်ထက်တုန်းကလည်းprophecy ကိုဆုံးပြတော့မလို့ရူတာလက်ထက်မှာလည်း prophecy နဲ့ဝေးတော့မလို့မောဘပြီမှာပဲဆက်နေမယ်ဆိုရင်အခုယာခတ်လက်ထက်မှာလည်း prophecy နဲ့ဝေးတော့မလို့ဒါပေမဲ့ဒီ၃ယောက်ဟာ prophecy ကိုပြည့်စုံစေခဲ့ရတဲ့အကြောင်းရင်းဟာရွေးချယ်မှုတွေမှန်ခဲ့လို့ပါအဲ့ prophecy ဟာအဘလို့အလျောက်ပြည့်စုံလာတာမဟုတ်ပါဘူးသူတို့တွေတိုက်ပွဲဝင်ခဲ့ရပါတယ်ဒီနေ့ကစပြီးတော့နှုတ်ကပတ်တော်နားထောင်တဲ့ညီကောင်မောင်တို့တွေလည်းမိမိရဲ့ prophet ပြုချက်အတွက်
တိုက်ပွဲဝင်တော်သူများဖြစ်ကြပါစေလို့အရောက်တိုင်းကိုအားပေးရင်းနဲ့ဒီနေ့ကျွန်တော်ရဲ့နှုတ်ကပတ်တော်ကိုဒီနေရာမှာပဲညီကုန်းချုပ်ချင်ပါတယ်အရောက်တိုင်းရဲ့အသက်တာမှာဖျားရှင်အထူးပဲကောင်းချီးပေးပါစေ Prophet ပြုချက်အတွက်တိုက်ပွဲဝင်ပါ Prophet ပြုချက်အတွက် Fight ပါ Prophet ပြုချက်အတွက်သင်ကိုယ်တိုင်ဆုတောင်းပါပြည့်စုံဖို့ဆုတောင်းပါအပြစ်တွေကိုစွန့်ပစ်ပါ Prophet ပြုချက်အတွက် Alignment ပြန်လုပ်ပါ Prophet ပြုချက်နဲ့ကိုက်မဲ့နေရာကိုရွေးချယ်ပါ Location ပြောင်းပါအတိုင်းဝိုင်းပြောင်းပါပဝန်းကျင်ပြောင်းပါအဲ့နေရာမှာ locate လုပ်ပါ con ချိတ်ဆက်တဲ့သူတွေနဲ့ချိတ်ဆက်ပါချိတ်ဆက်တဲ့သူတွေနဲ့ချိတ်ဆက်ပါဆာလမုန်နဲ့ချိတ်ဆက်ပါဘောဇာနဲ့ချိတ်ဆက်ပါဗတ်လင်မျိုးနဲ့ချိတ်ဆက်ပါဒီနေ့ဆိုင်ဘုရားသခင်သင်တို့ကို prophetic လမ်းကြောင်းတွေကမိတ်ဆွေတွေနဲ့ချိတ်ဆက်ပေးဖို့တဲ့ယေရှုနာမနဲ့ကောင်းချီးပေးတဲ့ဘုရားရှင် prophetic angel တွေကို release လုပ်ပါယေရှုမမွေးခင်ကနေပြီးယေရှုကောင်းခင်တက်တဲ့နေ့အထိယေရှုကိုလှုပ်ကြွေးပြုစုစောင့်ရှောက်ခဲ့တဲ့ prophet ပြုချက်တွေကိုစောင့်ရှောက်ကာကွယ်ပေးခဲ့တဲ့ prophetic angel တွေကိုတို့တတမှာဒီနေ့ဆေလွတ်ပေးပါတယ်ယေရှုနာမနဲ့ကောင်းချီးပေးတဲ့ရှာလာမကသတရဘိကတရဘဟေရလီမကရှိလာမကတရဘစန္ဒလဘယဟာလာဘကရှိကရဘစန္ဒလဘယယေရှုခရစ်တော်နာမနဲ့ကောင်းချီးပေးတယ်ဖျားရှင်အားလုံးဟာ prophet ပြုချက်လမ်းကြောင်းနဲ့ချော်နေတဲ့သူတွေကိုဒီနေ့ဗလင်မျိုးကိုပြန်ရောက်လာဖို့ကောင်းချီးပေးပါတယ်ဖဖျားရှင်အသင်းတော်ကိုပြန်ရောက်လာဖို့နှုတ်ကပတ်တော်ခံယူတဲ့အတိုင်းဝိုင်းတွေကိုပြန်ရောက်လာဖို့နှုတ်ကပတ်တော်ခံယူလေ့လာပြီးဖျားဝန်နိုင်မွေးလျော်တဲ့အတ္တတွေကိုပြန်ရောက်လာဖို့ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးရင်းနဲ့ prophet ပြုချက်တွေပြည့်စုံတဲ့အထိခွန်အားအပြည့်နဲ့တိုက်ပွဲဝင်နိုင်ပြီးအကြောင်းယေရှုဖျားနာမ၌ကောင်းချီးပေးလျက်စက္ကန့်အနံလျက်ဆုတောင်းပါတယ်ဖဖျားရှင်အာမင်အာမင်အရောက်တိုင်းအသက်တော်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ